အဲ့တော့အခုဝေဒနာလီပြီးကိုဒီလိုကတ်သုံးပါးစိုက်တော့သဗ္ဗညုတမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းကြွပြီးတော့ညသုံးရန်အရှင်အာနန္ဒာကိုရွတ်ဖတ်ပြီးတော့ကတ်သုံးပါးကလွတ်မြောက်ခဲ့တဲ့ယရဏတုတ်ပရိတ်တော်သူတော်ကောင်းတို့လက်ထဲရောက်နေပြီနော်ကဲအဲ့ဒီတုတ်ပရိတ်တော်နဲ့သူတော်ကောင်းတို့ဒီနေ့လှုပ်ထားတဲ့ကုသိုလ်ယုံကြည်တဲ့တစ္ဆာတရားယရဏသုံးပါးရဲ့ဂုံကျေးဇူးနဲ့တိုင်တယ်ပြီးတော့တလောကလုံးလက်ရှိကြာရောက်ဆယ်ကြာရောက်လက်တန်ဘေးဥပအန္တရယ်အသွေးသွေးမှကင်းဝေးပါစေလို့တို့သစ္စာပြုကြရရင်မကောင်းဘူးလားကြီးကောင်းပါပြီကဲအဲ့တော့နမောတတ္တသုံးချိန်ရွတ်ဆိုပြီးတော့အဲ့ဒီပရိတ်တရားတော်ကိုဥစဉ်နဲ့အတူလောကသူလောကသားကဘာသူကဘာသားအများကိုကတ်သုံးပါးဘေးကလွတ်မြောက်ဖို့ရန်သူမျိုး၅ပါးဘေးကလွတ်မြောက်ဖို့ကြာရောက်ဆယ်ကြာရောက်လက်တန်ဘေးဥပအန္တရယ်အသွေးသွေးမှလွတ်မြောက်စေဖို့အိုင်လေးတူရွာရွာနေရောရှင်ပေရောရှင်ရွာရောရှင်အပေါင်းတို့နဲ့တကွာအင်းတော်ကြီးဒေသနေရောရှင်ပေရောရှင်တောသောနာတောင်သောနာအင်းသောနာအိမ်သောနာများအစပြု၍စတုလောကဘာလနတ်မင်းကြီးများနဲ့တကွာကဘာသောနာကြီးအပါဝင်နေနသာလနသာသမတိဝနှကောင်းနှများအပေါင်းတို့ကျွန်ုပ်တို့နဲ့အတူမိဣတရားတော်ကိုရွတ်ပွားနာကြား၍လောကသားတို့၏အကျိုးစီးပွားကိုရက်ဆောင်နိုင်စေခြင်းအလို့ငါဤနေရာဤဌာနမှကောင်းမွန်စွာပင့်ဖိတ်ပါ၏ကျွန်ုပ်တို့၏ရွတ်ပွားတည်းစေအပ်သောယရဏသုဘုရိတော်ကိုအတူတကွနာကြားခြင်းရွတ်ပွားခြင်းဖြင့်လောကအကျိုးစီးပွားကိုရက်ဆောင်နိုင်စေခြင်းအလို့ငါအိုင်လေးတူရွာတော်ဆောင်နှင့်နေတော်ဆောင်နှင့်ပေတော်ဆောင်နှင့်အပေါင်းမှတိုင်တည်၍ပင့်ဖိတ်ပါ၏အလို့ကဲအတူတကွရွတ်ပွားကုသိုလ်ဘွားများကြပါစုနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာအနိဒာနာတောပဋ္ဌာယဒတ္ထာကတ္တဒတ္တပါရမီယောဒတ္တဥပပါရမီယောဒတ္တပရမတ္ထပါရမီယောတိသမတိန်သပါရမီယောပင်စမဟာပရိစ္ဆာကေလောကတ္ထစရိယံညာတ္တစရိယံဗုဒ္ဓတ္ထစရိယံတိတိတ်သောစရိယာယောပစ္စည်းမဘဝေကပ္ပဝေါကံတိသာတိအဘိနိခမနံဗဒာနစရိယံဘောဓိပလင်္ကေမာရဝိဇယံသဗ္ဗညုတညာနာပတိဝေဒံဓမ္မစက္ကဘဝတနံနဝလောကုတ္တရဓမ္မေတိသဗ္ဗပိမေဗုဒ္ဓဂုဏေအာဝိဇိတဝါဝေသာလိယာတိတုဘာဂရန္တရေတုဒိယာမရတ္တိပရိဒ္ဒံကရွန်တောကရုဏ္ဏစိတ်တံဥပဒပိတဝဂောတိသန္တသဟတိတုတိဝိတံဗယံခိပမန္တရဓာပိတိပရိတ္တံတံဗနာမဟေယာနိဒဗုဒ္ဓာနိသမာဂတာနိဗုံမာနိဝါယာနိဝအန္တလိခေသဗေဝဗုဒ္ဓာသုမနာဘဝန္တုအထောပိသက္ကိသသုနန္တုပါတိတံတသမာဟိဗုဒ္ဓာနိသာမေထသဗေမေတံကရောဌာမနုတိယပဇာယ
Diwasa rado saharandi yebale Dathamahi nirakata abamada Yangin si weda ida wahuranwa Tegiduwa yang radana banidam Nano dhamma ati datagadena Idambi bodhi radana banidam Idina disina duwati hodu Kayam viraga amadam banidam Yadi zenga dhaja muni dhamahido Nadi na dhamme na dhammati gaisi Idambi dhamme raranam banidam Idina disina duvati hodu Yam bodha ditho bari vanayi duse Dhammadi manantari genya mahu Dhammari nadi na dhammo na vajadi Idambi dhamme radanam banidam Idina disina duvati hodu Ye bogala atta dadam patata Sadari edani yugani hondi Tedaki neya dugadada davaga Edendu deinani mahaphalani Idambi dange radanam banidam Idina disina duvati hodu Ye dubayo damana da danlina Nekami no godama dadanami Te padi bada amadam vigasya Lada muda nebudem bozamana Idambi dange radanam banidam Edina disina duvati hodu Yathinda kilo batavai didodhiya Sadobhi vadehi adhamba kambiyo Tathubaman taburidham varami Yo ariya disani avesa badadi Idambi dange radanam banidam Edina disina duvati hodu Ye ariya disani vibhavayandi Gambira binyena dude didani Kaisa bide hondi buddham bamada Na devavang atama madiyandi Idambi dange vraranam banidam Edina disina duvati hodu Taha vodha datana dambadaya Tayadu dhamma zahida bhavandi Dagaya deti vizi gaisi dinsa Tila badan vabhi yadati gaisi Saduha baye hisa vipa modo Sizabhi dhanani abhapha gado Idambi dhangi radanam banidam Idina disina duvati hodu Kaisa pito kamma karoti babagam Kayena vasa uda siddha dhava Abhapada dada bade sadaya Abhapada deta badada voda Idambi dhangi radanam banidam Idina disina duvati hodu Vannabha gombe yata phodi dhagi Kepana bhadi bhatama dhamme gheme Tathu bhamman dhamma varam adhidayi Nibhana ghamme bharaman hidaya Idambi bodhi radanam banidam Idina disina duvati hodu Varo varenyu varado varaharo Anodaro dhamma varam adhidayi Idambi bodhi radanam banidam Idina disina duvati hodu Khinam buranam nava nati dambava Virata siddha yari gebava dhamme Dekhina visa avi roli sanda
Nibandi diraya raya balibo Idhambi thangi radhanam banidam Edina desina duvati hodu Yanida buddhani dhamagadani Pomani vayani va anda leke Tathagadan diva manuda busidam Bodham namada maduvati hodu Yanida buddhani dhamagadani Pomani vayani va anda leke Tathagadan diva manuda busidam Dhammanamadhamadhuvati hodu Yanida buddhani dhammagadani Bhumani vayani va anda leke Tathagadan diva manuddha buzidam Thamgam namadhamadhuvati hodu Yarana dhuddam nethidam Alum, Jenny, Yopwa, Buzo, Ado, Yerana, Break, Do, Eat, the Good Dizzo, Anu Bono, Rujao. He Ali, do did that, the white, Sanchia, Gono, Yado, Zanda, Nero, Shimpero, Shim, Abondo, Nigua, Indoji, did that, the white, Sanchia, Gono, the Madiwa, Nakam, Namia, Abound, Yamananga, the one, Sanchia, Gono, the Madiwa, Nakam, Namia, Abondo, Nigua, Loga, Bala, Sang, Namijimia. Gabazon Naji Abawi, Gabadu, Gabada, Dadawa, Miadu, the Pian Kadingin Yabazi Gundri, Yoga Kadingin Yabazi Gundri, Doka Kadingin Yabazi Gundri, Bidoka, Yan, under the other Boundo Marking Way Lum Yog, Nanja Gundi Pi Yu, Go each and the Jen, say Jamajin, Bizon Zwap, and say Chanda, Go Jamay. Luya Sanda Bizong Nainja Bazi Gondari เจริญธรรมอาโลมิมิโลขันธาโกอริยบุคคลิญาตสวาทายปิรออายุงตะบะสิทธิ์มะตวาสิเปเนเตยารอกูนายุนายยาบาบิยะนี้ตาธนารอนิ 2563ခုမြန်မာကောဇာတက္ကရ1382ခုတပေါင်းလပြည့်ကျော်9ရက်ခရစ်နှစ် 2021ပြည့်နှစ်3လပိုင်း21ရက်နေ့ညကျေးဇူးတော်ရှင်အက္ကမဟာပဏိတမုဂုဆရာတော်ဘုရားကြီးဤတရားဌာနကချင်ပြည်နယ်မိုးညင်းမြို့နယ် အင်းတော်ကြီးဒေသအိုင်လေးတူဂျေးရွာရှိအလူတော်မင်္ဂလာမန္တဓမ္မဘုဇနိယနေရာဌာနနိုင်မုန်ညင်းမြို့နယ်ဂောဇကံတွင်သရဉ်သုံးစံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနွယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်းစင်လျက် လူရန်ပြုလို့အသောဓမ္မဘုဇနိယအခါကာလဓမ္မဒါနကုသိုလ်ရှင်များအဖြစ်အနန္တောအနန္ဒငါးပါးဥထိတ်ထားလျက်နှစ်ဖက်မိဘများဖြစ်ကြသောမုန်ကြီးမြို့နယ်အင်းတော်ကြီးဒေသအိုင်လေးတူချင်းရွာနေဦးညွတ်မောင်တော်ချောတင်ဦးဆန်းဆွဲတော်ရွှေမေမိုးကောင်းမြို့နယ်ထိုပူးချင်းရွာနေ ဥတ္တံပြုံတော်ချင်းရွှေတို့အာရည်စုအမှုထား၍အလုဒယကကြီးဥမြင့်ဦးအလုဒယိကာမတော်သံမြိုင်မိသားစုနှင့်အလုဒယကကြီးဥကျော်ထွေးအလုဒယိကာမတော်ဆောင်းနှင်းအေမိသားစုတို့ဤစုပေါင်းစင်ရင်ကျင်းပပြုလို့အသောဓမ္မဘုဇနိယအခါကာလပထမညနိုင်
တရားတော်၌ကြွယောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအားလုံးစိတ်ကြီးချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဘုဇဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နိုင်ကြပါစေ။နားရတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်စသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရာ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျဉ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အား သစ္စာရည်အမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အား ကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2563ခုနှစ်တိုင်တိုင်အတွင်းရှိတည်တံ့ခိုင်မြဲအောင် အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်များအပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကားဝိဇ္ဇာဤသစ္စာ၄ပါးမြတ်တရားတော်တို့ကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသော ဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားခဲ့ကြပြီဖြစ်သောဘွေသဖခင်ဂျေဇူးရှင်ကြီးနှင့်မွေသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်အေဂမဟာပန္တိတမောဂုတ်ဆရာတော်ဖျာကြီး၏တိလဂုံတမာရီဂုံပညာဂုံတို့အားပူဇော်သောအားဖြင့်၎င်းဂျေဇူးဆတ်သောအားဖြင့်၎င်း ဦးဇင်းမျက်မှောက်သို့ယနေ့တရားတော်နာကြွယောက်လာကြသောတန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေသော ဥစဉ်တို့တွင်တရားဟောတရားနာတရားအလှူတော်မဆခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားအေးရှေးဥစွာဘူဇော်ကြောသောအဖြစ်ဥစဉ်ကခင်္ကာဝါလူသေးစုမကပွင့်တော်မူသွားခဲ့ကြပြီဖြစ်သောမြတ်စွာဘုရားရှင်တိုင်းဖျားရှင်တိုင်းဆုံးမခဲ့တဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ဥစွာဘူဇော်ကြောပါမည်။ တို့ဒကာရမအားလုံးလက်အုပ်ချီအာယုံပြုပြီးတော့ငါတို့ဒီဖျားရှင်တိုင်းဖျားရှင်တိုင်းဆုံးမအသောအဆုံးမဩဝါဒကထာကိုငါတို့နားနဲ့ဆက်ဆက်ကြားနာပူဇော်ခွင့်ရကြပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်။နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ တဗ္ဗပပ္ပသအကရဏံကုသလသဥပသမ္ပဒါသစိတပရိယောဓပနံဣဒံဗုဒ္ဓနာသာသနံခန္တီပရမံတဘောတိတေခနိဗ္ဗာနံပရမံဝရန္တိဗုဒ္ဓနာဟိပပစီတောပရူပဂါတိ
na tamano ho di vihi tayando anuba vado anuba gado padi mokhi satamvaro madin yudasa bada tamim pantin satayana tanam adi saide sa ayogo idam buddha na tadanam ovada padi mokhi ekadaro yisa buddha adidasa yisa buddha anagada piso bana sa yi buddha tabi wanda mi de aham tava babada alozong no agudogo yam akaranam achim apyu chen jen di lagao kudala ta kaumu kudogo ya uba dambara achim pizong zi jen di lagao yam ta seita pari yo dabanam achim mimi seiko pshu sin zi jen di lagao athi shi yi idam yi asoma baundo di buddha nam puendo mu bhi ya gondo shindo buddha myaswa bhaya shindo yi tadanam jizwa do aso amado di didekha dikhan jin hu so ato khandi khandi dikhan jin khandi di paramam myato dabbo achin di nibbanam kileta ma nyi e jin nibbana go paramam myat i hu ywe buddha myaswa bhaya shin do di varanti horo mu ja gung i parupa ga di turaba atat go tapchat le si do tu di babasi do yaham yi di wa myat do achin go chin thong do tu di na hi ho ti sin zit ma phi paran durava go vi he thayan do ko sait pin ban au nyin ban nei set le si do tu di tamano buddha i dabi ta tavaka mi di wa sait na long nyi e chan da tu di na ho ti ma phi anuba wa do maso soe make ye jin di lagao anuba ga do manyin se manait set chin di lagao pati maukhi aji mu phit do kaya wasi mano thong li do tila do nai tanwaro sa kaung swa saung si jin di lagao bada tamain swan bo sin i matin nyuta sa adain shi go ti di i aphit di lagao pantin sa tayana tanam sai nyi ya phit do niya chao nai ni jin di lagao adi sait di sait go aso ya jin di hu do adi sait da taikha bara nai ayoga sa long la pyu jin di lagao athi shi i idam i asoma baundo di buddha nam puendo mu bhi ja gondo shindo buddha myaswa bhaya shindo i tadanam jizwa do aso amado di ovada pati maukhi i ovada pati mauk ditana do thongga tha do go ekkhata ro tabe nyuta shwinyan do mya phin hoja souma do mu agung do adita kinga walu thesu maga pwin do mu bi phit do mu ja gung do ye buddha sa ajin myaswa phaya shin do di lagao anagata naum pwin do mu latam phit do mu ja gung do ye buddha sa ajin ashin mitte ya asa shi gung do
Mya swa phaya shindu di lagao. Piso banna. Pwendo mu ze phyado mu jagong do. Yibo da sa. Achin achin godama. Mya swa phaya shindu di lagao. Tanti. Tinsha bondi shido mu jababi gong I. Aham. Yau-nan-na-phyā-ngā-khāndā-gu Thu-ngā-me-kho-phyā-dabhi-dho-di Tha-bhi-kha-thi-o-dho-along-zong-gong-dho Ti-bho-di O-vā-dā-bhā-ti-māu-di-ta-nā-dho-du-gu Tha-bhi-nyū-dā-śvī-nyān-dho-myā-phyā Ho-chā-sung-mā-dho-mu-ā-gong-dho Pwen-dho-mu-bhi Pwen-dho-mu-lat-dā Pwendo mu zhe tu miya swa phaya shin guro miya jiru gu. Wanda mi kaya wazi mano chi leye. Dung li dwara panama pshin. Nincha yu chu le song mu yui. Shikho garo ba I miya swa phaya. Ke alam dulu kara mari. Sosong aduh orang tu taruh kopi jodoh agede. Oh ada badi mau di tanah dia rojima. Siapa pun yang mudah deh, piara yang ngah semua deh saka. Piara ni pun dua ramai ini nombu deh. Kengah walau tetapi maka pun dua deh piara. Ini mai macam mana ini piara yang ngah. Somare somaga, tabungan ni me somar. Di lo di somadi, ye jimji, tambah si mesi, no? Awara badi mau di dalam agore, ekhada rotla bayuda shunyan dapje, so lo. Along song timian ne, bayuda nyanyi ne ma hore daya. Tapi nyuda nyane hora no. Piro puno mure payarai ngapior. Babio le suro. Taba babata akaranane. Nyamalu bio yendo. Makau mu mandam ya. Meluk jane de. Parede. Kutalada uba zambarare. Kaumu kudu digu pisung siya mele. Pio. Cino, cino. Asuma bithara. Ma kaumu mandamiya malau jane. Pian pio ba? Kaumu kudu gu pisung siya. Dicama, dicama. Kutalata kaumu kuturu kuya upa dambara ajin pi zongzi jin di lagao. Soto ka, mabiyo ula. Pero kaumu kutu sura pi zong on loa mele. Bare bare. Kutkuna duro kaumu biyo lai de kuturi miya zwa mishi ula. Eri kuturi ku usenu duro kaumu loo ni de kuturi. Kutu loo da ba loo jin loo. Kudu man langsung bandai. Daru biya. No? Ustinu wa. Song bandai masyi de. Manji me de. Langsung la. Manji bau si de langsung la. Tapi itu. Pura bata kukwe dure ma bandai masyi masyi. Ustinu turokau nu ya. Song bandai ya bale. Tapi kudu lo ni da. Beyang puru. Sozo wari lo sama. No? Tapi kudu gu pisong on low sura adibaya. Pabiyo lah.
เอ้ยนิพพานยောက်တဲ့တိုင်အောင်လို့เนาะนิพพานမရောက်တယောက်ကုသိုလ်မျိုးเนี่ยတင်းတိမ်မနေနဲ့တဲ့นิพพานရောက်အောင်လုပ်တဲ့ကုသိုလ်ကိုဟုတ်လားနောက်စိတ်ကိုဖြူစင်စေရမယ်တဲ့ဘာလဲစိတ်ကိုဖြူစင်စေရမယ်ဒီချက်သုံးချက်နဲ့ပဲဒီနေ့တို့ဝေဖန်ကြည့်အောင်နော်မကောင်းမှုတွေကြတော့ချွင်းချက်မရှိမကောင်းမှုမှန်သမျှမလုံနဲ့ပြောဦးလားပြောပါဗျာပြောတယ်မကောင်းမှုလုပ်ရင်ဘာဖြစ်မလဲဟင်မကောင်းမှုလုပ်ရင်မကောင်းကျိုးပင်ရပြောမကောင်းကျိုးတွေလိုခြင်းလားလိုခြင်းပါဗျာဆင်းရဲဒုက္ခတွေလိုခြင်းလားမလိုခြင်းဘူးမလိုခြင်းရင်ဒုက္ခမရောက်ပေးရစေနဲ့လို့ဆုတောင်းနေဒုက္ခမရောက်ပါစေနဲ့လို့ဆုတောင်းဖရာဆုတောင်းပြီဖရာမှာဆုတောင်းပြီးတော့မကောင်းမှုလို့ဘာဖြစ်မလဲဟင်တစ္ဆက်ကတော့ဒုက္ခမရောက်ပါမရောက်ပြရစေနဲ့ကိုဆင်းရဲစိတ်ဆင်းရဲမကြုံမရစေနဲ့ဖရာမှာနေတိုင်းသွားဆုတောင်းပြီးတော့ကာယကံမကောင်းမှုဝစီကံမကောင်းမှုမနောကံမကောင်းမှုတွေလို့ဘာဖြစ်မလဲမကောင်းချိုးပဲမသိကြဘူးလားသိကြပါဘူးကောင်းတာလုပ်ရင်ကောင်းချိုးပေးမယ်မကောင်းတာလုပ်ရင်ဒါအလုံးနားလဲထားဖို့လိုအပ်မလို့อ่ะအဲ့တော့သူတော်ကောင်းတို့ခံစားဆန်စားနေရတဲ့ဒုက္ခဒုက္ခတွေကဟိုးတကိုးရှင်ကြီးကဖန်ဆင်းပေးတာလားဒါဖြင့်တို့ကိုတို့ဗုဒ္ဓဘာသာမှာရောင်ဝါဖြစ်နေတဲ့ဘိုးဘိုးအောင်ဘိုးမင်းကောင်ကစီစဉ်တာလားမဟုတ်ပါဘူးဗျာ။ဒါဖြင့်ဘေးရင်ဆရာစီမံပေးတာလားမဟုတ်ပါဘူးဗျာ။ဒါဖြင့်38မိနစ်မဟုတ်ပါဘူးဗျာ။ဒါဖြင့်အင်းတော်ကြီးကမဟုတ်ပါဘူးဗျာ။အင်းတော်ကြီးကငကားကြီးမဟုတ်ပါဘူးဗျာ။ဟုတ်ကလားမဟုတ်ပါဘူးဗျာ။ကျွန်တော်အင်းထဲမှာနေတာနော်ကြည့်ပြော။ဟင်မဟုတ်ပါဘူးဗျာ။ဒါဖြင့်ကောင်းချိုးမကောင်းချိုးဘယ်သူကလုပ်ပေးလဲ။မဟုတ်ပါဘူးဗျာ။ဟင်မှန်တော့မှန်တယ်လို့လို့ပဲနော်ကောင်းကျိုးမကောင်းကျိုးဘယ်သူကပေးလဲမှန်တယ်လို့လို့ပဲနော်ဒါပေမဲ့မြတ်စွာဘုရားပြောထားတာကိုမပါဘူးတပ္ပိသတ္တကမ္မတကဩကောင်းကျိုးပေးတာဘယ်သူလို့ကုသိုလ်ကံခုချိန်ဒီထုံနေတော့အာနေတော့နေတော့ဒါမှမဟုတ်ဒီအင်းနေနေနေရလမ်းမပေါက်ဘာမပေါက်နော်ခုချိန်ဒီလည်းလမ်းမကောင်းသေးဘူးကောင်းပြီလားနေတော့ဆိုင်ကယ်စီးရကောင်းတယ်ဟိုတော်သားတွေဥစားနော်လမ်းကောင်းဆိုတာဒါမျိုးခေါ်တာမှမဖွယ်နဲ့နေတော့ဗမာနိုင်ငံမှာလမ်းကောင်းကောင်းကိုမခင်းတတ်သေးဘူးပြောမနေနဲ့ငါနိုင်ငံတကာသွားနေတယ်ဟိုမှာကားစီးလို့လည်းမလှုပ်ဘူးရေနွေးတောက်လို့လည်းမလှုပ်ဘူးနော်ငင်းနေတဲ့ကားလမ်းပေါ်သွားကြတယ်။အော်ဒါမှလမ်းဗမာပြည်မှာလမ်းကိုမဖောက်တတ်သေးဘူး။ကြီးကျယ်လို့လို့နေတော့ဆိုင်ကယ်မောင်းရရင်လမ်းကောင်းပြီပြောတာ။နော်။မိုးတွင်းပဲလို့။ရှင်နေဘော်ဒီနဲ့လဲလို့။ဟုတ်ကလား။ဟုတ်ပါဗျာ။စဉ်းစား။နော်။အဲ့တော့အားလုံးမကောင်းကျိုးပေးတာမသူတို့။အာကုသို့။ငါနော်ကံကံကြီးအောင်မနေနဲ့မကောင်းချိုးပေးတာကကောင်းချိုးပေးတာကလှုပ်ဆန်းမှာတော်လုံးနေရတယ်လူတွေထုံလိုက်တာကိုလည်းမပြောနဲ့တော့ဟင်သဘောပါလားအခုနေတော့မကောင်းချိုးလိုချင်တာလားကောင်းချိုးလိုချင်တာစင်ရဲလိုချင်တာလားချမ်းသာလိုချင်တာဘယ်တော့ရှင်ရပေးမှာတော့ဟင်ကောင်းကျိုးကဘယ်ရရမလဲကုသိုလ်ကရမယ်ပြန်ပြောကောင်းကျိုးဘယ်ရမလဲမကောင်းကျိုးတွေဘယ်ရလာနေတာလဲဒီနဲ့ကလားအကြောင်းကောင်းရင်အကြောင်းမကောင်းရင်အဲဒီလိုအော်တော့လဲအော်ရပြန်ရောနော်အဲ့တော့အတိတ်တန်စရာမှာအဲ့ဒီကောင်းကျိုးမကောင်းကျိုးဘယ်ကလာမှန်းကိုမသိဘူးဖယားမပွင့်တော့သိတာမသိတာက
ဟောဒါလည်းကျွမ်းတာပဲဟမ်မသိတာကအဝိဇ္ဇာပစ္စယသင်္ခါရပစ္စယဆိုတာအကြောင်းအဝိဇ္ဇာအကြောင်းခံတော့နောက်ကသင်္ခါရလုတ်တယ်တဲ့သင်္ခါရဆိုတာပြုတ်လုတ်တာနော်ပြုတ်လုတ်တော့သင်္ခါရဒီလိုအလုံးစာတတ်ပိတတ်တယ်ငါသိတယ်ငါထက်တတ်တယ်နော်သင်္ခါရမှာသင်္ခါရဘယ်နှမျိုးရှိတော့သုံးမျိုးအေးဘာပါလဲပြောအဲပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနင်္ဇာပိသင်္ခါရမကြဘူးလားကြောက်ရနေလို့တင်ပူးပြီးသားငါထက်တက်တယ်လို့ဆိုနော်အဲ့တော့ပုံညာပြီးကုသိုလ်နော်အပုံညာပြီးအကုသိုလ်ဟုတ်တယ်နော်လှုပ်လာတယ်ဘာသူကြောင့်လှုပ်လာတယ်လဲအဝိဇ္ဇာဆိုတာတီးပြီးလှုပ်တာလားမသိပဲလို့မသိတာကယမ်းလှုပ်တာကအဲ့ဒီမသိတဲ့အဝိဇ္ဇာဆိုတာကိလေသာအဝိဇ္ဇာဆိုတာဗာလေကိလေသာရှိတော့တို့တွေကကံနေရမ်းလို့တယ်ဟောသင်္ခါရဆိုတာကံဟုတ်ပြီနော်အဲ့ဒီကံနေလုတ်ခဲ့တော့အတိတ်ကပုံညာပြီးအပုံညာပြီးနော်အခုနင်တို့လူဖြစ်လာတာကုသိုလ်ကြောင့်လားအကုသိုလ်ကြောင့်ကုသိုလ်ကြောင့်နော်ကုသိုလ်ကြောင့်လူဖြစ်တာနော်ဒါပေမဲ့နင်တို့ဒီခေတ်ကြီးထဲမှာမွေးလာတာဟင်ကုသိုလ်ကြောင့်လားအကုသိုလ်ကြောင့်အေးဒီခစ်ပြက်ကြီးထဲမှာခစ်ဆိုးခစ်ယုတ်ခစ်ယုတ်မှကြီးတဲ့လူဖြစ်နေတာဟင်ခုနော်လူဖြစ်နေတဲ့ခေခစ်ကောင်းလားခစ်ဆိုးလားခစ်ဆိုးခစ်ဆိုးလူလူချင်းကိုချင်းချင်းလည်းသစ္စာမရှိဘူးနော်ကိုလူမျိုးချင်းချင်းလည်းသစ္စာမရှိဘူးကိုနိုင်ငံသားချင်းချင်းလည်းသစ္စာမရှိဘူးဗျံပရာခစ်ကြီးမှလူဖြစ်နေတယ်အဲ့ဒါကုသိုလ်ကြောင့်လားအကုသိုလ်ကြောင့်ဟုတ်ကလားဒီနေ့အထိနင်တို့ခေကောင်းစနစ်ကောင်းကိုမကြုံရသေးဘူးသူမင်္ဂလာဆိုရင်ဦးစင်းက1968ခုနှစ်မှာမွေးတာခေပြက်ပြီးမှမွေးတာဒါမှမဟုတ်ကျုပ်ကလည်းမယုံနဲ့ကျုပ်ကလူကောင်းမဟုတ်ဘူးဘာလို့ဆိုခေပြက်ကြီးတဲ့မွေးလာဟင်1962ခုနှစ်ခရီးကဗမာပြည်ပြက်သွားတာဒီနေ့အထိပြက်နေတော့နော်အဲ့တော့ဒီခက်ပြက်တဲ့မွေးလာတဲ့နင်တို့လည်းမကောင်းဘူးငါလည်းမကောင်းဘူးကျောင်းဖုန်းကြီးကပြောတယ် "तू ကတော့54ခုနှစ်ကမွေးတာ"တဲ့ဆိုတော့ "तू ကလွတ်တယ် तू ကခက်ကောင်းမှမွေးတာ"နော် "तू ကခက်ဆိုးကြီးထဲမှမွေးတာ"နော် "ခက်ဆိုးကြီးထဲမှမွေးတာ"ကန်ဆိုးလို့လား"ကန်ကောင်းလို့"ကန်ဆိုးလို့"အဲ့ဒါကုသိုလ်ကြောင့်လူဖြစ်တယ်အကုသိုလ်ကြောင့်ဒီနိုင်ငံမှာခမရတို့မွေးတယ်ရှင်းလားဟိုကချင်ကောင်ကတစ်မျိုးဗမာကောင်ကတစ်မျိုးဟမ်ကယားကောင်ကတစ်မျိုးတရုတ်ကောင်ကတစ်မျိုးအကောင်ပေါင်းစုံနှိမ့်ဆက်ခြင်းခံလားမခံဘူးလားနင်တို့အသိဆုံးနော်ခုချိန်ထိတောင်မဖြူတဖြူနေမြေမှာနေရတယ်သဘောပါလားအဲ့ဒါအကြောင်းကောင်းလို့လားမကောင်းလို့မကောင်းလို့အဲ့တော့အဲ့ဒီအကောင်းမကောင်းမသိခဲ့တာဘယ်သူလို့ယမ်းလို့တာကအဝိဇ္ဇာပစ္စယသင်္ခါရယမ်းလို့တော့သင်္ခါရပစ္စယဝိညာဏံပရိသေဝိညာဉ်နော်ပရိသေဝိညာဉ်ကနေခင်ဗျားတို့ဒီဘဝပေါက်ဖွားလာလိုက်ကြတာနေ့စဉ်နဲ့မြ်နော်ကြည်ကြည်နဲ့နဲ့ကြီးနေနေရတာလားမကြည်မနဲ့နေနေရတာဟောဟွာလည်းမကြည်နဲ့ဒါလည်းမကြည်နဲ့နော်ဟိုလူလည်းစိတ်တိုင်းမကြဒီလူလည်းစိတ်တိုင်းမကြကိုကိုယ်တိုင်းလည်းဘာတတ်နိုင်လဲဆိုငါလည်းမလုပ်တာနော်ဟိုလိုလုပ်ပါလားဒီလိုလုပ်ပါလားငါလည်းမလုပ်တတ်ဘူးဟမ်ဒါနဲ့အချိန်ကုန်နေတာမလားအဲ့တော့ဝိညာဉ်စိတ်ကလေးကနေလာတော့ဝိညာဏပစ္စယနာမရူပနော်ဒီဝิญญဉ်ဥဆောင်ထားတဲ့ယုံနာကိုလည်းမချမ်းသာဘူးစိတ်လည်းမချမ်းသာဟုတ်ကလားအဲ့ဒီကနေလာလိုက်တော့ဝิญญာဏပစ္စယနာမ်ယုတ်နာမ်ယုတ်ပစ္စယတလယရဏတလယရဏဆိုတာခုနမင်းတို့ဆိုသွားတယ်မျက်စိမလီအကုန်ကျွမ်းတယ်ဟမ်
ดวาระชอบบอกมาบ่าวล่ะบ่าวเย็นดวาระชอบบอกยิงยิงนี่รู้ไม่เอาไม่เอาตัดลายนะพิเศษพัตตาพัตตาสุรอายุนี่เนี่ยมาตุยอยู่ล่ะตุยหรอทีนี้ทีนี้ก้าวในอายุเนี่ยนี่ยาระเนี่ยมาก้าวในอายุเนี่ยนี่ยาระไปเรื่องอะไรตรีนี่นะท่านว่าก้าวในตรีเนี่ยมาก้าวในตรีมีเจ้าเนี่ยนะที่จีนเราเลยก้าวนั้นเนี่ยมาก้าวน่ะโอ้ยก้าวมาเลยพัตตาเนาะพัตตาเป็นเสียเวทนาคุเสียเช่นนั้นขันธ์อะไรเวทนาอะไรมันลาวละลาเลยไอ้เราไอ้วิญญาณนายุตาลายนะพัตตาเวทนาชงบีบย่อยเลยดอกบาดิสาเลยดอกฉันตานี่ล่ะซินเซินเนี่ยล่ะโหบักอะลงหมั่นแก่ลุล่ะหมาแก่ลุหมาฮะเออดิอ่ะหมาแก่เลยสว่าหมาจินลุหมาดาล่ะข้องส่องหมานี่ลุล่ะข้องส่องอ่ะบะดุรุหออวิสาอู้ส่องท่าดอเนาะลุเตะอะลุติฮะอะหมั่นนี่ล่ะอะหมาดิล่ะอะหมาดิลุดอยะล่ะเรบาติสาไอ้ทุกข์อาสิสาเนี่ยนี่เว้ยนี่โนอခုเวทนาปิสิยาบาล่ะรอเวทนาปิสิยาตนาตนาสร้าโลจินตัมมัตตะสิทธิ์นี่ไม่อยู่ล่ะเออตัมมัตตะตนาก็นี่ตนาปิสิยาอุปาทานปิสิยากัมมบวชนี้สิงกายกังมุสิกังมโนกังนี่ไม่ลบล่ะลบเปลี่ยนมีลบดอดีกัน3บาลบเปลี่ยนดอตนาอุปาทานสร้าตะเกรดกิเลสตนาอุปาทานสร้าอวิชชาเยอติมเป็นนี่ဒါကြောင့်ခုနနင်တို့ဆိုသွားတဲ့အထဲမှာပါတယ်အဝိဇ္ဇာနဲ့တဏှာအရင်းခံဥပါဒံကံကြောင့်ယုံနံပေါ်ပြန်ပြောသားအဝိဇ္ဇာနဲ့တဏှာအရင်းခံဥပါဒံကံကြောင့်ယုံနံပေါ်ဟုတ်ကလားအဲ့တော့အခုဝိဇာတနာအရင်ကံဆိုတော့ဒီဝိဇာတနာဥပါဒံတွဲလိုက်တော့ကိလေသာဝောဟုတ်ကဲ့လားကံကြောင့်ယုံနာမို့ဆိုတော့ကံဆိုတော့ဒီမှာကမ္မဘဝဆိုတော့ဒီဘဝလုံနေတဲ့ကာယကံဝစီကံမနောကံမရှိဘူးလားအခုလုံနေတဲ့ကံရဲ့အတိတ်ကလုံနေတဲ့ကံရဲ့ပေါင်းလိုက်တော့ကမ္မဝောနော်အတိတ်ကလည်းခင်ဗျားတို့ကျုပ်တို့မှာရှိမရှိဒီနေ့အထိအသက်ရှင်နေသေးတာဘယ်ကံကြောင့်အတိတ်ကံကြောင့်ဟုတ်ကဲ့လားနေ့စဉ်ရောင်းဝယ်ဖောက်ကားလောက်ကိုင်းနေတာကပစ္စုပန်ကံဟုတ်ပြီနော်အခုမသေးသေးတာကအတိတ်ကံရှင်းတယ်နော်အဲ့တော့အတိတ်ကံလည်းပါတယ်ပစ္စုပန်ကံလည်းပါတယ်အဲ့ဒါကာမဝောကိလေသာဝောရယ်ကာမဝောရယ်လှုပ်လိုက်တော့ဟောဒီမှာရလာတယ်ဝိပါကဝတ်ကောင်ကြီးဘာကောင်ကြီးဝိပါကဝတ်ကောင်ဆိုတာဝิญญဉ်နာယုသာလယရဏဖတ်သဝေရဏဇာတိဇရာမရဏဥပပတ္တိဘဝဝိပါကဝတ်10ပါဝိပါကဝတ်ပါလေ10ပါအခုခင်ဗျားတို့ခန္ဓာကြီးမရဘူးလားရလားတော့ဒီခန္ဓာကြီးမှာဇာတိမီရောပါမပါဇရာမီမရဏမီအဲ့တော့ဇာတိဇရာမရဏမီတွေနဲ့နေ့စဉ်ပေါက်ဖွားနေရတော့ဘာသစ္စာကြီးတို့ဒုက္ခသစ္စာဝတ်ကောင်ကြီးရတယ်အဲ့တော့ဒီဝိပါကဝတ်ကောင်ကြီးအလိုလိုရတာလားလားကာမဝတ်တွေလုတ်ခဲ့လို့လားအဲကာမဝတ်လုတာကတော့လုတ်ချင်လို့လုတာလားကိလေသာရှိလို့လုတာလားကိလေသာရှိလို့ဟောကိလေသာဝတ်ရှိရင်ကာမဝတ်လုတ်တယ်ပြန်ပြောကိလေသာရှိရင်ကာမဝတ်လုတ်တယ်လုတ်တယ်တခြားမနော်အရေးကြီးတာအရေးကြီးတာပြောတော့မှာဦးဇင်းတို့ကိလေသာဝတ်ရှိရင်ကာမဝတ်လုတ်တယ်ကာမဝတ်လုတ်တော့ဝိပါကဝတ်ရတယ်ဟောဒီသုံးခုမှတ်တခြားမကိလေသာဝတ်ရှိတော့ကမ္မဝတ်လုတ်တယ်အလုံးဆိုသားကိလေသာဝတ်ရှိတော့ကမ္မဝတ်လုတ်တယ်ကမ္မဝတ်လုတ်တော့ဝိပါကဝတ်ရတယ်ပြန်ပြောမယ်ကိလေသာဝတ်ရှိတော့ကမ္မဝတ်လုတ်တော့ဟုတ်ပြီနော်ဝိပါကဝတ်ရတော့ကိလေသာဝတ်ရှိတယ်ဟောဒီပြန်ပတ်တာဝိပါကခန္ဓာကြီးပါလာရင်ခင်ဗျားတို့ခန္ဓာနဲ့အတူပါပါလာတော့ကိလေသာပါလာတယ်ကိုကိုကိုခင်လားမခင်ဘူးလားခင်တာကတဏကိုเจ้าကိုသိလို့ခင်တာလားမသိလို့ခင်တာမသိတာကဟောဒါဖြင့်ခင်ဗျားတို့ခန္ဓာရလာကြတဲ့ဒီအဝိဇ္ဇာတဏဥပါဒါမပါဘူးလားဒါဖြင့်ကိလေသာဝရတော့ဟမ်ဝိပါကဝရတော့ကိလေသာဝရှိတယ်ဟောဝိပါကဝကောင်ကြီးထဲမှာဘာပါလာတော့ကိလေသာပါလာတယ်ကဲဒါဖြင့်ဒါကဝိပါကဝကောင်ဝကောင်ရလာတော့ဘာပါလာတယ်
ကိလေသာပါလာတယ်ကိလေသာပါတော့ဘာလုပ်တော့ကံလုပ်တယ်ဟုတ်ပြီနော်ကြည့်လို့လွယ်သွားအောင်ကြည့်လို့လွယ်သွားအောင်ဝိပါကဝရရတော့ကိလေသာဝရှိတယ်ကိလေသာဝရှိတော့ကမ္မဝလုပ်တယ်ကမ္မဝလုပ်တော့ဝိပါကဝရတယ်ဝိပါကဝရတော့ကိလေသာဝရှိတယ်ရတယ်ရှိတယ်လုပ်တယ်ရတယ်ရှိတယ်လုပ်တယ်မှတ်မိပြီနော်ပြန်ပြောသမ်းဘာရတာတော့ဝိပါကဝတ်ကောင်ကြီးရတာဘာရလဲဝတ်ကောင်ကြီးရတော့ကိလေသာဝရှိတယ်ကိလေသာဝရှိတော့ကမ္မဝလုပ်တယ်ကမ္မဝလုပ်တော့ဝိပါကဝရတယ်ဝိပါကဝရတော့ကိလေသာဝရှိတယ်ကိလေသာဝရှိတော့မမီးပြီနော်ကောင်းပြီအခုဦးဇင်းတို့တော်ကောင်းတို့ကမြတ်စွာဘုရားပြောပြီမကောင်းမှုတွေမလုံနဲ့မကောင်းမှုမှန်သမျှကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်ကောင်းမှုကုသိုလ်ကိုပြည့်စုံအောင်ဒီနှစ်ခုမှတ်ထားနော်မကောင်းမှုမှန်သမျှမလုံကြနဲ့ကောင်းမှုကုသိုလ်ကိုနောက်ဆုံးတစ်ချက်ကစိတ်ကိုဖြူအောင်ထားဟောသဗ္ဗပါပတ္တအကရဏံကုသလသဥပသံဗရာသစိတ်တပရိယောဓပနံဣတံဗုဒ္ဓနာသာသနံအလုံးကြဘူးလားကြဘူးလေဟိုတုန်းကဆိုတဲ့စကားတိုင်းဆိုမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားပြန်ပြောကုသိုလ်အကုသိုလ်တွေကကံဟုတ်တယ်နော်အဲ့ဒီကံကိုစီမံအုပ်ချုပ်နေတာကကိလေသာဟောကံကိုစီမံနေတာကိလေသာအခုတို့ကကံကိုရမ်းလုံမလားရွေးလုံမလားအားလုံးမှတ်တာကံဆိုတာအလိုလိုဖြစ်လာတာလားကိုပြုတဲ့အတိုင်းဖြစ်တာလားလာပြီလာပြီကံဆိုတာဘုရားသခင်ကဖန်ဆင်းတာလားမဟုတ်ပါဘူးခင်ဗျာတကုရှင်ကြီးတွေကြောင့်လားမဟုတ်ပါဘူးခင်ဗျာအလိုလိုဖြစ်လာတာလားမဟုတ်ပါဘူးခင်ဗျာဒါဖြင့်တတော်ကောင်းတို့အားလုံးနေ့တိုင်းကိုလုံနေတဲ့ကံကိုကုသိုလ်ဖြစ်အောင်လုပ်လို့ရနိုင်မရနိုင်အကုသိုလ်ဖြစ်အောင်လုပ်ခြင်းရောသိကြတယ်နော်အကုသိုလ်မဖြစ်အောင်လုပ်ရင်ကောရနိုင်မရနိုင်ဒါဖြင့်ဘု து ပေါ်မူတည်တာလဲဟုတ်ပါဘူးဟုတ်ပြီအဲ့ဒီကိုယ်ပေါ်မှာမူတည်တယ်ဆိုတော့ဒီမှာကံနေမှားမှားသွားတာဘု து ကြောင့်ကိုမပါနဲ့ဘု து ကြောင့်လို့ကံမှားသွားတာကိလေသာကြောင့်ဟောကိလေသာဆိုတာအဖြူလားအမဲလားအမဲရောင်ကြီးချထားလို့ပြောတာလားဟမ်ဟုတ်ကိလေသာခင်ဗျားတို့ကိုခင်တဲ့တဏှာရှိမရှိမာနရောရှိပါရဲ့ဒိဋ္ဌိရောရှိပါရဲ့အဲ့ဒီတဏှာမာနဒိဋ္ဌိတွေကခင်ဗျားတို့ချမ်းသာပေးလားဆင်းရဲပေးဆင်းရဲပေးအဖြူလားအမဲလားအမဲပါကုသိုလ်လားအကုသိုလ်လားအကုခင်ဗျားတို့လောဘဒေါသမောဟတွေရှိရင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအဲ့ဒါကြောင့်မို့စိတ်ကိုဖြူအောင်ထားရတယ်ဗါတယ်ဗါတယ်ဒါဖြင့်စိတ်ကရောအလိုလိုဖြူမလားဟင်အလိုလိုဖြူမလားဒါဖြင့်ဘုရားသခင်ကဖြူအောင်လုပ်ပေးမလားတကိုးရှင်ကလုပ်ပေးမလားဒါဖြင့်ဘယ်လိုလုပ်ဘာနဲ့လုပ်မလဲဒီမှာအဖြေထုတ်တော့မှာနော်အခုဝိပါကခန္ဓာကြီးမရကြဘူးလားရလာတော့ခန္ဓာနဲ့တူဘာပါလာလဲကိလေသာပါလာတယ်အလုံးမှာလောဘဒေါသမောဟပါမပါလူတိုင်းပါတယ်အဲ့ဒါပြိုင်မနေနဲ့နော်ကောင်းပြီကိလေသာပါတော့ဘာတွေလုပ်တော့ကံတွေလုပ်ကိလေသာဥစည်းတဲ့ကံတွေနေ့တိုင်းမလုပ်ဘူးလားလုပ်ရင်အဖြူဥစည်းတာလားအမဲဥစည်းတာအမဲဆိုရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်ဆိုရင်ကောင်းကျိုးပေးမှလားဆိုးကျိုးပေးမှလားဒါဖြင့်ရင်ဒီအမဲနဲ့ပဲတစ်သက်လုံးနေကြမလားဖြူအောင်ကြိုးစားမလားလာပြီဘယ်လိုကြိုးစားမလဲ
สิกกูชั่วบ่พุพุรู้อับพี่หอกล่ะเออสิกก็บะโลลงมาผู่มาเลยหึทําไมคุณน่ะเล็จิไปมีคัดทีเนี่ยไม่รู้ตัวมานะเนี่ยจี้ดิตูติได้บ่เลยนะเก็บเปียวซะสิกกูบะโลผู่เอาลง เดี๋ยวมาเจเจพี่ไล่บ่รู้แม็กเกนชิบ้าบาเล่บาเล่เอกายโนยันเบิกขวีแม็กกอเลยขมยาโลจูจูจูตั้วเสียหยอดเสียลั้นก็ตะจองได้แม่สิเลยไอ้ที่จองอ่ะบาเล่สรอกแม็กเกนลั้นบาลั้นไอ้แม็กเกนชิบ้ากูอจิ้นชุบไล่มาถ่าบาตีลา ตมาดีปัญญาเปลี่ยนเปล่าตีลาตมาดีปัญญาจำเป็นตีกิริยาတွေကိုဘာနဲ့ဆေးမှာလဲအဲခုနကတီလာတမာဒီပညာပြန်ပြောတီလာတမာဒီပညာတီလာဆိုတာစောင့်ထိမ့်မှုတီလာဆိုတာဘာလဲစောင့်ထိမ့်မှုတီလာဆိုတာဘာလဲစောင့်ထိမ့်မှုတီလာဆိုတာဘာလဲစောင့်ထိမ့်မှုတီလာနောက်ကတမာဒီ တီလာနောက်ကဘာလဲတမာရိဆိုတာတီလာကိုဘယ်လိုအကြောင်းအရာမျိုးကြုံလို့မှမကြိုးမပေါက်မပြောက်မချောင်းထိမ့်သိမ်းထားတာကတမာရိရှင်းလားရှင်းပါတယ်အဲ့တော့စိတ်ကိုဟောဒီကိလေသာအညစ်အကြေးကနေဖြူစင်ခြင်းနဲ့ဆိုရင်တို့ကတီလာနဲ့ဆေးရမယ်တမာရိနဲ့ဆေးရမယ်ပညာနဲ့ဆေးရ ပြန်ပြောကျင်နာတလားဘာဖြစ်လို့လို့ဆိုဒီမှာကံလို့ပြောတာကံကိုဦးစီးထားတာကိလေသာကိလေသာဆိုတာစိတ်ပဲအဲ့တော့အဲ့ဒီမှာဦးဇင်းတို့မြတ်စွာဘုရားကပြောထားတယ်စေတနာဟံဘိက္ခူကံမံဝရာမိမင်းတို့ရဲ့စိတ်စေတနာလေးဟာကံပဲกว่าတဲ့ဟောပါတယ်ပါတယ်စိတ်စေတနာလေးဟာ ဒါဖြင့်သူတော်ကောင်းတို့ရဲ့စိတ်စေတနာထဲမှာဟောဒီကိလေသာတွေလွှမ်းမိုးထားရင်ဖြူစင်သောကံကောင်းသောကံလုံနိုင်မှာမလားဟောနေ့စဉ်အခုသူတော်ကောင်းတို့ကာယကံဝစီကံမနောကံမလုပ်ဘူးလားလုပ်တယ်အဲ့ဒီလုပ်တဲ့ကံထဲမှာသီလမပါတမာရီမပါပညာမပါရင်အဖြူကံဖြစ်မလားအမဲကံဖြစ်မလား အမေကဆိုရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်သည်ကောင်းကျိုးပေးတတ်သလားဆိုးကျိုးပေးတတ်ချမ်းသာပေးလားဆင်းရဲပေးလားယုံသလားအကုသိုလ်ကချမ်းသာပေးတယ်လို့ရှိနိုင်မရှိနိုင်ရှိပါဘူးကဲဒါမျိုးမေးပါဦးမယ်ခုနင်တို့စိုက်ပျိုးရေးတွေမလုပ်ကြဘူး ဘုဒ္ဓဇေဖြန်းတဲ့လူနဲ့မဖြန်းတဲ့လူဘယ်သူကစဘာပေါ်ရခုနင်တို့အားလုံးစည်းဝါမရှာဘူးလားရှာပါဗျာမှုသားမပြောတဲ့လူနဲ့ပြောတဲ့လူဘယ်သူကပတ်စံမြန်မြန်ရ ไปเบ้นะหลุจ้ะอะกุมตู่แต่เมฆงเปลี่ยนไปแล้วมะเนาะตรงไม้เนี่ยบอกตลอดจัดเลยเนี่ยရှင်พญาเมฆงอ่ะนะมตู่ราเปลี่ยนไปแล้วมั้ยตุ๊มยาอัตตะตับปีสีบัวชาได้หลุเนี่ยตุ๊มยาอัตตะมตับเพสีบัวชาได้หลุบะดูอ่ะชั้นตา อ๋อลาบีลาบีเนาะมาตัดတဲ့လူอ่ะแกมุตาวาระเนี่ยสีบัวชาတဲ့လူလိန်ညာပြီးสีบัวชาတဲ့လူเนี่ยမလိန်ပဲမညာပဲสีบัวชาတဲ့လူဘယ်သူอ่ะชั้นตาလဲဟင်မိကုန်းကခုမတူဘူးเนาะရှင်းရပြောလိုက်တာကသူများတက်တတ်တဲ့လူเนี่ยမတက်တဲ့လူဥစ္စာဘယ်သူများများရတော့မေးတာเนาะ
မစပားလေလေဆေးဖျန်းတဲ့လူနဲ့မဖျန်းတဲ့လူမိကုန်းတစ်ခုမတူဘူးဒကာမကြီးတွေမကြီးနဲ့အရေးကြီးဆုံးပြောနေတာခင်ဗျားတို့ယုံကြည်ချက်မခိုင်မာရင်ဒီကိလေသာကိုဘယ်လိုမှရှင်းအောင်မလုပ်နိုင်အခုအဲ့ဒီယုံကြည်ချက်အတွက်မေးနေတာနော်ပတ်ဆံရာတိုင်းချမ်းသာသလားရာရူးတက်တိုင်းချမ်းသာသလားဘွယ်လက်မှတ်တွေရထားတိုင်းချမ်းသာသလားမှတ်ထားအဲ့ဒါဘွယ်လက်မရအောင်လိန်ညာတောင်းဝဲလွယ်တယ်။ဘာဘွယ်လိုချင်တော့ပတ်ဆံရှိအကုန်ရ။ဟင်။ဘာယာဓုလိုချင်လဲအထက်ကိုသာဖားရပါစေကြိုက်တဲ့ယာဓုအကုန်ရတယ်။ဘာရည်ချင်းမှမလိုဘူးပမာနိုင်ငံမှာ။သောပါလား။ဒါတခြားလုံးခစ်ပြက်ကြီးထဲမှာခုချိန်ထိပြက်နေတော့ဒီခစ်ကကောင်းသေးတာမဟုတ်ဘူး။နော်။ယာဓုလိုချင်အထက်ကိုသာဖား။မဟုတ်တာအကုန်လုံးအထက်တက်တယ်။သို့တော့ယာဓုတက်တိုင်းချမ်းသာသလား။ဟောအဲ့တော့စီးစိမ်ဥစ္စာရလာခြင်းမရလာခြင်းနဲ့ချမ်းသာခြင်းဆင်းရဲခြင်းနဲ့တူသလားတူပါဘူးဗျာနိုင်ရှင်လို့မရပါဘူးဗျာအဲ့တော့ချမ်းသာအစစ်သည်အကုသို့အလုံမှရှိတာလားကုသို့အလုံမှရှိတာကုသို့မှရှိပါဘူးဗျာရှုံးသလားရှုံးပါဘူးဗျာဒါဖြင့်သူများအသက်တတ်ပြီးများများရမယ်ဥစ္စာနဲ့အသက်မသက်ပဲနည်းနည်းရမယ်ဥစ္စာဘယ်ဟာတန်ဖိုးထားများတာနည်းတာကိုမပြောဘူးဖျားတို့တရားကိုနားမလဲသေးတာသဘောပါလားဘာလို့ဆိုသူတော်ကောင်းတို့အာယုံပြုတ်နေတာအဲ့ဒီအများအနေပဲအာယုံပြုတ်နေလို့ပြောရှင်းလားဦးဇင်းတို့လေသွားလေသူခမဲတော်မဲတော်ကိုသိသတိရဦးဇင်းကအိမ်မှာပတ်ဆံမရှိဘူးစားစရာမရှိတော့မရှိတော့ဦးစင်းအလုတ်ထွက်လုတ်တယ်အိမ်ကိုအသိမပေးဘူးဘာလို့ဆိုတော့လုတ်ရတဲ့အလုတ်ကဟိုဘွင့်ရပညာတတ်နဲ့မကံမိတော့ဘူးအလုတ်ရွေးချိန်မရဘူးပတ်ဆံရဖို့ထွက်လုတ်ရတယ်အဲ့တော့ပထမဦးဆုံးစလုတ်တာကဟိုထောင်သားတွေလုတ်တယ်ကြောက်ထုတဲ့အလုတ်သွားလုတ်တယ်ညလာတဲ့ပတ်ဆံအမေကိုအပ်တယ်လက်တောင်မပြရဲဘူးလက်ကပေါက်နေလို့နော်လက်အိတ်ကလေးဆိုပြီးအမေတော့ပေးအိမ်မှာပတ်ဆံမရှိဘူးဆံဝယ်စရာမရှိဘူးငတ်နေတာအမေရောပတ်ဆံလို့ပေးတာအမေနောက်ဆုတ်သွားတယ်နင်မဲရရတယ်သူ့သားအလုံးမရှိဘူးဆိုတာသိတယ်ဘာအလုံးမှမရှိပဲဘယ်ရရလဲအမေသားပါယုံလိုက်ဆမ်းပါတမအာဇီဝပြောငါ့ကိုပြောနင်ဘာလုံးလို့ဒီငွေရလာတယ်ပြောချီးလိုက်လည်းမယူဘူးလိန်လိုက်လည်းမယူခိုးလိုက်လည်းမယူအမေဦးဇင်းတို့တိတ်ခုံယူတာမိခင်ဖခင်ခုခင်မိဘတွေပြောလိုက်မလို့ तू आ တိတ်တော်တာကိုຢາတို့အကြီးဆုံးလေဝင်ငွေကောင်းဆုံးဘယ်လိုရနိုင်မသိဘူးတို့အမေမယူဘူးအဲ့တော့မှလက်ကိုဖွင့်ပြလိုက်တယ်ဒီမဲ့ကျွန်တော်လက်ပေါက်နေအခုအချိန်မှာအဲ့ဒါ88ရေခင်ပြီးကစားဘာအလုံးမှဘာမှမရှိတဲ့အချိန်ရှိတဲ့အလုတ်ကိုရှာလုတ်လာတယ်ဒီမှာရော့အမေဒါကြောက်ခွေပြီးရလာတာနောက်ထပ်အလုတ်ကောင်းတာကိုကျွန်တော်ပြောင်းလုပ်ပါမယ်လောလောဆယ်စားစရာအဆင်ပြေဖို့တော့ကျွန်တော်ဒီအလုတ်သွားလုတ်တယ်တမန်အာဇီဝနဲ့ရတဲ့ငွေအမေဘွဲရပြီးပြီအလုတ်တွေလာတယ်မင်းဒီအလုတ်လုံးဒါအောက်ဆိုင်သိမ့်များများရတယ်အမေကဟိုဘက်ကနေမျက်စာပြပြတယ်ငါသားမလုတ်နဲ့ရှာမျက်ပေါက်ပါစေမဟုတ်တာလုတ်ပြီးရမယ်ပတ်စံနဲ့ငါတို့ဘဝမရက်တည်ဘူးဒီလိုအမေရှိခဲ့တဲ့ဒီပလင်ပေါ်သူ့မင်္ဂလာရောက်လာတော့ပါလားများတို့အာယုံပြုတ်နေတာများတာနဲတာပဲအာယုံပြုတ်လာတန့်ဆင်းမှုမတန့်ရှင်းမှုကိုအာယုံမပြုတ်နိုင်သေးတဲ့အတွက်ဒီနေ့အထိဒီတိုင်းပြည်ကြာရှုံးနေတာငါသားရာထူးတက်သွားတာပဲသိတယ်ဘယ်လိုတက်သွားတယ်လို့မသိဘူးပတ်စံနေအများကြီးပိုက်ပြန်လာတာပဲမြင်တယ်ဘယ်လိုရလာမှမသိဘူးရှင်းလားရှင်းပါပါဗျာအဲ့တော့သူများအသက်တပ်ပြီးရလာတဲ့ပတ်စံနဲ့သူများအသက်မတတ်ရပဲရတဲ့ပတ်စံဘယ်ပတ်စံတန်ဖိုးရှိတော့အေးသူများပစ္စည်းခိုးပြီးရတဲ့ပတ်စံနဲ့ခိုးစရာမလိုပဲရတဲ့ပတ်စံအေးအခုကမင်းတို့ကဆီရောင်းလဲခိုးဆန်ရောင်းလဲခိုးဟင်ခိုးနီးရအများကြီးဆံမျိုးစားရောပြီးလိန်ရောင်းလဲအဲ့ဒါခိုးတာပဲ
အလေးတင်းအောင်ချိန်ခွင်ရော့ရောင်းလဲခိုးတာပဲရှင်းလားအခုသူများဒုက္ခရောက်ပြီဆိုမှဆံသေးတွေလိမ့်တဲ့စီသေးတွေလိမ့်တဲ့ဒါလည်းခိုးတာပဲခိုးနေပေါင်းလို့မျိုးစုံလူလူချင်းတမန်အာဇီဝနဲ့ရှာမစားဘူးဆိုကြတဲ့ကဝိသမလောဘသမားတွေကိလေသာဖုံးလွှမ်းနေတာရပြီလားရပြီလားအဲအလုံးပြောတော့မခံဘူးနော်ဟင်အဲဦးစင်ပြောတာသဘောပေါက်လားပါပါဘုရားဂျီရောဂျီနတ်သလားဂျီနတ်ပါဘုရားတမအာဇီဝနဲ့မတမအာဇီဝခုဦးစင်ကတမင်မေးတာခင်ဗျားတို့နော်ခိုးပြီးစီးဝါရှာလို့များများရတာနဲ့မခိုးပဲရှာလို့နည်းနည်းရတာဘယ်ဟာတန်ဖိုးထားမလဲဖြည့်တတ်သွားပြီအခုမှခင်ဗျားတို့ခိုးတာမခိုးတာအာယုံပြုစမ်းပါဗျာခင်ဗျားတို့ကများတာနည်းတာအာယုံပြုရှင်းလားသဲလားဒါเนาะမေကပတ်စံအများကြီးရလာတာကို तू မမဲ့ဘူးတန်ရှင်းသလားစင်ကြယ်သလားဒါအရင်မေးတာအသူမင်္ဂလာအလုတ်ပေါင်းစုံလုပ်တယ်အလုတ်ကိုပြောတယ်ဆေးတုပ်ဘူးတယ်ပယံလုပ်ဘူးတယ်ဘွဲရပညာသာတကယ်တော့မြို့မျက်နှာဖုံးတထေးသားသုံးမင်္ဂလာသူကသူအများကတထေးထင်တာအိမ်မှာဆံမရှိတာသူတို့မသိဘူးတော့ပါလားအဖေရပြန်လာလိုက်ရင်မလေးဘယ်သူကခေါ်လိုက်တာငါ့ကိုတထေးကြီးတဲ့ပြုံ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 နဲ့သူကတထေးကြီးတဲ့ပြောတာအိမ်မှာဆံမရှိဘူးတော့ပါလားချုပ်ကသူကြည့်သူဘာမှမပြောဘူးခမဲတော်ဆိုဘာမှမပြောဘူးအေးအဖေဂုံယူခြင်းတော့ဂုံယူနိုင်အောင်ငါကြိုးစားမယ်ကြိတ်ပြီးကြိုးစားတယ်မရှိတဲ့ဂုံကိုအရှိလို့ပြောတာလဲသူမင်္ဂလာဂုံယူလို့မရှိဘူးတော့ပါလားငမွဲငမွဲပဲအတည့်ရမှာဆေးတုပ်နေဆေးတုပ်တဲ့အလုပ်လုပ်ညမ်းပေါ်မှာဂရောင်းကြိုက်တချင်းတကြောကြောအဖေကအယောင်းဝယ်သွားတာ boss bossy နော်ဘုတ်ကုတ်ထားပွဲကိုသွားတာဒီအံကြားဘူးပါလေသူကမော့ကြည့်ကျုပ်ကလည်းအကြောင်းတစ်ခုနဲ့အောက်ဆင်းပြီးတော့ဆေးဘုံနဲ့ဆေးယူမလို့အလှဲ့လိုက်တွေ့ရဟာဖေဖေပေါ့နော်ဘိုးတော်မခေါ်ရဘူးဘိုးတော်ခေါ်ရင်အမေရတတ်မှာငါယောက်ျားဟုတ်တဲ့နင်တို့အဖေခေါ်နိုင်ခေါ်မခေါ်နိုင်ဘိုးတော်ခေါ်ရင်မခေါ်နဲ့တဲ့နော်ခေါ်လို့မရဟာဖေဖေဟင်မင်းလားလေဟုတ်တယ်အော်ငါကြားဘူးပါလေဆင်းရဲတယ်ဘောက်တော့ဆေးတုံးနော်အဲ့ဒီအိမ်ကအိမ်ပိုင်ရှင်ကငကိုကသူ့မင်္ဂလာကိုမယုံဘူးဝင်သွားလဲကြီးထွက်သွားလဲကြီးအခုဆင်းလာတော့ကြီးလိုက်တော့ရှေ့မှာအဲ့ဒီအိမ်ပိုင်ရှင်ကရှိတယ်လောင်းနေမင်းမလုပ်နဲ့ဆေးတုံးတာအဖေကမသိဘူးအဖေကအသိမပေးဘူးဒီပတ်စံသားရနေတာအမေနဲ့ကြုံနေပဲသိတယ်ဖေမသိဘူးဟာမင်းကဒါလုပ်နေဟုတ်တယ်လေခုခမစားနေတယ်ဒီရရတဲ့ပတ်စံစားနေတာဆိုအဲ့ဒီမှာအိမ်ရှင်ထွက်လာတယ်ဟာကိုသက်ထွန်းနေဒါဘယ်သူလုပ်နေဟာကျုပ်သားတွေဟာဒီကောင်တက်ကတူတက်နေဟုတ်တယ်ဘွဲရပြီးသားတယ်ဘွဲရပညာတတ်ဆေးသုံးဝင်ငွေမှမရှိဘူးတော့ပါလားဟုတ်တယ်ကျုပ်ကကင်မစီနဲ့ဘွဲရတာဆေးဆက်အမတန်ကျွမ်းအဲ့တော့အဲ့ဒီကြမှာဟုတ်တကားကြီးอ่ะဟာကွာမေးစိုးစောမျိုးကိုတထွန်းตาမြန်กว่าမေးပါဘူးဆိုတော့နောက်ကြတော့သူ့အိမ်ကအိမ်တော်တွေအကုန်အလာအတ်ထားတယ်ဟာခင်ဗျအဲ့လိုမအပ်နဲ့လीတော့ကြနေနောက်ပျောက်သွားကျုပ်တော်ဟာမင်းလိုလူမမယုံယုံစရာမရှိဘူးเนาะအဲ့တော့အားလုံးတမာအာဇီဝကိုတန်ဖိုးထားတတ်တဲ့လူတွေဖြစ်ရတီလတမာရီပညာကိုတန်ဖိုးမထားမချင်းခင်ဗျားတို့ကိလေသာစင်ကြယ်ခြင်းမရှိဘူးစိတ်မစင်ကြယ်ရင်ကံလဲကျင်းရသလားအဲ့တော့ကံကအလိုလိုစင်ကြယ်သွားမှလားစိတ်စင်ကြယ်မှစင်ကြယ်မှဒါကြောင့်မြတ်စွာဘုရားပြောတာဗျနော်မကောင်းမှုမှန်သမျှမလုံနဲ့မကောင်းမှုမလုံနဲ့လို့ပြောတာမကောင်းကျိုးတွေမရစေခြင်းလို့က
ောင်းမှုမှန်သမျှပြည့်စုံအောင်လို့ဆိုတာနိဗ္ဗာန်ရောက်စေခြင်းလို့သို့တော့အဲ့ဒီနှစ်ခုအောင်မြင်ဖို့ဆိုရင်စိတ်ကိုဖြူစင်အောင်ထားခြင်းနဲ့ကလားဒါဖြင့်စိတ်ဖြူအောင်တို့တွေဘာနဲ့ဆေးမလဲမေးရင်မေခနာထားခမရသိမ့်မြင်သွားတယ်ရိုးရိုးလို့ပါသီလသမာဓိပညာပြန်ပြောကျင်နက်ကလားအဲ့တော့သီလသမာဓိပညာကာယကံသီလဝစီကံသီလမနောကံသီလလုံခြုံအောင်စောင့်ထိန်ဖို့လိုအပ်မလိုအပ်ကဲမလုံခြုံရင်အဲ့ဒီအကုသို့ဖြစ်ခဲ့ရင်အကုသို့ဒီကောင်းကျိုးပေးမှာလားဆိုးကျိုးပေးမှာအဲအဲ့တော့တို့တွေမှာအတိတ်ကံတွေရှိခဲ့မရှိခဲ့ရှိခဲ့တယ်အခုဒီဘဝမှာအတိတ်ကံကိုပြင်ရမှာလားပစ္စုပန်ကံကိုပြင်ရမှာအေးအတိတ်ကံကိုတို့ပြင်လို့မရတော့ဘူးဒီမှာကံမံဝိပါကတဒီဘဝအတွက်အကျိုးပေးမဲ့ဝတ်ကျွေးရပါလာပြီးသားအဲ့ဒီဝတ်ကျွေးကိုမြတ်စွာဘုရားတောင်ပြင်လို့ပြင်ရပါဘူးပြင်ရသလားဒါဖြင့်ရင်အတိတ်ကအကျိုးပေးမကောင်းတာတွေကိုမကြေမနက်ဖြစ်ပြီးတော့စိတ်ကြကြနေရမလားအခုကောင်းအောင်ကြိုးစားရမလားအေးအဲ့ဒါဘောပဲခန္တီပရမန်တဘောတိဒိဋ္ဌာဆိုတာခန္တီဆိုတာသိခံရမယ်လောကရန်၈ပါးနဲ့ကျုံလာမယ်နော်လာဘောအလာဘောကိုတကကြီးနဲ့ပြောကြတယ်ဟာဒီရက်ကွက်ဘာလုံငန်းတွေလှုပ်လို့စိုက်ပျိုးရေးလှုပ်တယ်ရွှေတော့မရှိဘူးလားရှိတယ်အဲ့တော့ရွှေတော့သွားလှုပ်တဲ့လူတိုင်းရွှေရလားအေးရွှေလှုပ်တဲ့လူတိုင်းရွှေရရင်ဘယ်စိုက်ပျိုးရေးဘယ်သူမှလှုပ်တော့မှာမဟုတ်ဘူးဟမ်ကြောက်တူးတဲ့လူတိုင်းရောကြောက်ရသလားကြောက်ရတဲ့လူတိုင်းရောကြောက်အောင်သလားဘာဖြစ်လို့ဘာကွာနေလို့ကံကွာနေတဲ့အကြောင်းကောင်းမှဂျင်းနဲ့ကလားဒါဖြင့်ဒီအကြောင်းအကျိုးတွေကိုနားလည်ထားပြီးရင်ငါမရခြင်းရခြင်းတွေမထင်ရှားခြင်းထင်ရှားခြင်းတွေကိုအလိုမကျဖြစ်တဲ့စိတ်တွေနဲ့လောကကြီးမှာအကုသိုလ်တွေဆက်ပြီးတော့ပွားနေရမလားကုသိုလ်ဖြစ်အောင်ပြင်ရမလားကဲဒီတော့အဲ့ဒီအတွက်ဦးဇင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားခဲ့တဲ့တရားတစ်ပုဒ်ဒီနေ့စမယ်နော်တယောဇနသုံးလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောထားတဲ့ဓမ္မပရပါဠိတော်မှာရလာပါတယ်အဖွဲ့သုံးဘွဲ့ပုဂ္ဂိုလ်သုံးယောက်အကြောင်းကိုအကြောင်းပြုပြီးတော့ဦးဇင်းတို့ဟောထားတဲ့တရားနာအန္တလိခေနသမုဒ္ဒမေဇေနပပဒါနံဝိဝရံဝိပဝိတနာဝိဇတိသောဇဂတိပဒေသောယထတိတော်မုတ်စေယပပကံမမကောင်းမှုအကုသိုလ်ကံလှုပ်ထားပြီးရင်တဲ့ကောင်းခင်မှာတက်ပြီးတော့ပုန်းနေလွတ်မလားတမုတ်နေရာထဲသွားနေရင်ကောတောင်ကောင်းထဲဝင်ပုန်းဘာလှုပ်ထားလို့အဲ့တော့မကောင်းမှုအကုသိုလ်ဒီမကောင်းကျိုးပေးမှလားမပေးဘူးလားပြေးလို့ဒါဖြင့်ကောင်းမှုလှုပ်ထားတဲ့လူကဘာရမလဲကောင်းကျိုးရနိုင်မရနိုင်ဒါဖြင့်ခမည်းတော်ကမကောင်းကျိုးလိုချင်လားကောင်းကျိုးလိုချင်လားဒါဖြင့်ဘာရွေးလဲကြောင်မကောင်းတာရွေးလို့မလားကောင်းတာရွေးခုတရားလေးမစခင်တော်ကောင်းတို့အတွက်အရင်ဆုံးကောင်းတာရွေးလို့နိုင်ဖို့အတွက်အရင်နည်းလေးအရင်ပြပါဦးခုဒီဘဝသူတော်ကောင်းတို့ရလာတော့ဘဝတစ်ခုရလာပြီဆိုရင်ဘဝရလာတဲ့လူတိုင်းမှာကိုယ်ပိုင်အရင်အနည်းရှိမရှိအဲရှိမရှိလို့မေးရင်ရှိပါတယ်လို့ဖြစ်မှာဘာတွေရှိလဲကိုယ်ဘဝကိုကောင်းအောင်တိဆောက်ဖို့အရင်အနည်းဘာတွေရှိလဲဟမ်အေးအားလုံးလူတိုင်းမှာဒန်းတို့အခွင့်အရေးရှိတယ်နော်ခုခင်ဗျားတို့ကောင်းအောင်လုပ်လို့ရမရမကောင်းတာလုပ်ခြင်းကောဘယ်သူ့ဘောမှာမူတည်တာလဲကိုယ့်ဘောမှာမူတည်တာအဲ့ဒီမူတည်ထားတဲ့ကိုတိဆောက်ဖို့အတွက်ကိုယ်ပိုင်အရင်နီးပါလာပြီးသားတဲ့အဲ့ဒီအရင်နီးကဘာလဲသီလသမာဓိပညာဥစ္စာငါတို့ရအောင်ရှာ
No, tila temari binya ya on syama dikili tau mau tulu ya ma. Eh tila temari binya obane syama. Uzen dia hoi yang dilu hora. No, kubior kuti jenari kuti tharari ji pio bi pian tua le temari kiri kare ma cium ma pau. Kemarin tu tiaw hoge ma temari kalo koko koko kayu thar. ขมยารู้โกไรโกบายอติยะแกโกบัวกูบดุตีส่องไปมะโกบัวบดุตีส่องมะเลโกบัวกูตีส่องมะเปียวบ่าบดุตีส่องมะเลอัตตาหิอัตตโนนาท้อเลเปียวนาท้อโกโกกูอาโกยาอาโกไหนลောက်แต่ตีละตมาริปัญญาชีโบโลอะมะโลอะเอ้ไอ้ตีละตมาริปัญญากูบ่าริเนี่ยตีส่องมะเล กูบายอี้นี่ทีละตมาริปัญญามวยกระเดะทีละลงจุงล่ะตมาริบาลาพี่ล่ะปัญญาปี้สงพี่ล่ะแต่ว่าไอ้ทีละตมาริปัญญาโดย่าอ๋องลุอยู่อ่ะแม้เตยบาเนี่ยลุอยู่มะเลงาซะไล่เห็นเนาะแหละนูนอกกันไล่ล่ะมานะบ่าวสอ ยังว่าพุทธภาษาดิตะไหนกันลงจุกก็ติเนาะกันเอางามะซะกินเนาะตรุตะลงมาถั่วมะล่ะเนาะซะไล่เห็นนอกก็ไล่ลาไปเสียยี้ดิวอเตอร์ฟอลโลฟิตฟอลโลฮะกันญานวริยะเปลี่ยนเปาะกันกัน กันสุรากะตรัวก้องโนนิเซนลงนี่แหละกายกันวสีกันมโนกันไอ้ละขะมยารู้ด้วยอะยินนี่โกบัวกูเมี้ยเมี้ยฉินเนอะแท้ตั้นยောက်ฉินเนอ่องเมียนจินเนซอยิงไอ้กันตรงบ้ากูอยู่ไส้ไอ้กันตรงบ้ากูลงนี่แหละกายกันวสีกันมโนกันกูบาเนซินจินมะเลญานเนซินจินเมอะกูขะมยารู้มาญานสุราบ้าเล อกางสู้อจองจูอมั่นมันเวบันป้ายช้าနိုင်น่ะญานพวกเค้าเรามาเบหากุโตเบหาอกุโตไม่ติดหูล่ะไม่ติดครับเออเบหากางเนี่ยเบหาไม่กางหูน้าไม่เลยหูล่ะน้าเลยเค้าเรามาญานป่ามาป่าเอ้มวยอ่ะว่าญานมวยกระเดะก็ซ้นอ่ะน้าไม่จํามวยล่ะเนาะเออล่ะสิสานะปู่กูขอเลยบ่ามาเกลุเมียตรุมาบ่ามาถั่วอ่ะล่ะไม่ชิวครูเค้าเรามาจ้ะเนาะกุโกกูอกางสู้น้าเลยมะเลย เบหากุโตเบหาอกุโตเค้าเรามาเตียนาจีไม่ติดหูล่ะเวบันป้ายช้าနိုင်น่ะญานกันเยญานเยนอกตัวบาเลยวริยะวริยะสรว่าดีมาญานเนี่ยติดท้าตะเหมะไม่ก้าวเนี่ยกันตะเหมะอำมันตะเหมะไม่ลุบผิดอ่องจูซ่าดาวริยะก้าวเนี่ยกันมันตะเหมะลุบผิดอ่องจูซ่าดาวริยะวริยะชื่อเลยสรหมู่ตาเปล่าหินปะสันเมี้ยๆยะเมกว่าอ่าไม่ชาวหมู่ตาเนี่ยยะเมปะสันไม่ลุบผู้กว่างัดตะยินเตยเตยเอ้อล่ะวริยะ เยเยเนี่ยวริยะเนี่ยมุตาไม่เปียวตูเมียแต่ไม่ตัดผู้ตู้อุษาไม่คู้ရှင်းล่ะตมาอาสีวะเนี่ยยุยยุชွญๆลุกไก่ပြီးတော့မှန်မှန်ကန်ကန်ရှာဖွေစားတောင်းနိုင်အောင်เยเยเยရင်လုတ်တာဝရိယလူတိုင်းမှာအဲ့ဒီအရင်နှီးပါပြီးသားအရင်နှီးအတူတူပဲရှင်းလားအဲ့တော့တို့အတွက်မွေးရပါအရင်နှီးပါလေပြန်ပြောပြန်ပြောကျေနပ်သလား ไอ้กัญญาวริยะเนี่ยย่าอ๋องชามากตีลาตมาธิปัญญาหมองทุบปี้มากิเลสแห่มัดทากินได้ป่ะกิเลสตาก็อโลโลกုံทวามาล่ะกัญญาวริยะเนี่ยหมองออกมาล่ะมวยอ่ะบาก้าเลยท่าเค้าเรียกว่ากูอ่ะโลภจี้ดาเปียนี่ดิရှင်းเนาะโธธะจี้ดาเปียนมาล่ะโธธะเน้ดาเปียนอืม ไอ้เราก็ไม่รู้ว่าจี้เจยัดจ่อยัวจ่องาดอดะอมสั้นเนาะงาดอดะบ่ทินนี่ลุรอ๋อยัวตะยอลงจ่าอ๋อไล่ติเรอะเสียจี้กูกวยลุตุกุตุอะเสียกวยนี่บ่มีเมดอดะอมลีตูว่าจี้ญาณนี่ดาดีตวาดออกมาเด้เปรอเดโอเนาะดอดะตะมาอั่วเดโอเว้ยสิเด้น้าเลยบ่ล่ะเกถ่าไล่ดอกเออวุฒุสายอ๋อเนาะ
Yang saya biasa yang guru mengaji, tawat tibi ziduan jauh madrin tu, bermadrin tu. Tawat tibi ziduan jauh no madrin tu ni dek cie, no? Yang handa mengaga wajud dek kaja lo. Yang saya biasa sih singa, yang handa dia yang saya biasa cama, tengah wo bidua yang dia down bi. เดี๋ยวดาวบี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 เดี๋ย
အောင်မြင်လာတဲ့ပုံကိုယ်တွေကတရားနဲ့ပြန်ပြီးပူဇော်ကြတယ်။တချို့ကလည်းတရားမရသေးဘူးဒါပေမဲ့ဘုရားဖူးကျင်လို့ပြန်လာကြတယ်။အဲဒီလာကြတဲ့နေရာမှာယဟန်တစ်ဖွဲ့ကဘုရားဖူးကိုဆိုပြီးတော့ပြန်လာတာလမ်းမှာရွာတရွာဝင်ပြီးတော့ဆုံးခံဖို့အချိန်စောသေးတာနဲ့ရွာဦးကဇရက်ကလေးမှာခဏနာပြီးသင်္ကန်းပြင်ယုံပြီးတော့ရွာထဲကလူတွေကိုစောင့်နေတော့အဲ့တော့ရွာထဲမှာလဲမလန်းမကန့်မှာလမ်းမြင်နေရတဲ့ရွာထဲကိုတန်ဃာတော်တွေဆွန်းလောင်းဖို့ချက်ပြုတ်ကြော်လော်နေတဲ့ဒကမကြီးကကြော်ရင်လော်ရင်နဲ့မိတော့ကအိမ်ခေါင်သွားဆွဲပဲသွားဆွဲအိမ်ကနော်တက်ကယ်မိုးထားလိမ့်မယ်အဲ့တော့တက်ကဲသွားဆွဲပြီးတော့အဲ့ဒီမိတော့ကြီးကအမိုးမိလောင်ပြီးတော့တခါတည်းအပေါ်ကတက်ကဲကရွတ်ခွေကမိကရွတ်ခွေကြီးဖြစ်သွားတယ်ပြီးတော့ကရွတ်ခွေကြီးလို့အဝိုင်းကြီးမိလောင်ပြီးတော့ကောင်းကင်ပုတ်တင်လိုက်တဲ့လေကခုလိုတပေါင်းတကူနေမှာပေါ့နော်တပေါင်းတကူလေယူတုံတုံဆိုတော့အဲ့ဒီမှာလေမုတ်တင်လိုက်တဲ့ခါမိခွင်းကြီးအပေါ်ဆွတ်သွားပြီးတော့အားလုံးကကြည်နေတဲ့အချိန်ပဲမိငိမ့်ဖို့အသွားတဲ့လူတွေသွားဝိုင်းကြည်နေတဲ့အချိန်ကြည်နေတဲ့အချိန်မိခွင်းကြီးကိုကြီးတကောင်ကဖြတ်ပြန်လာအဲ့ဒီပြန်လာတဲ့ကြီးအဲ့ဒီမိခွင်းကသွားဆွတ်ပြီးတော့မိလောင်ပြီးကြတယ်ဟုတ်ကလားကဲကောင်းကင်ပြန်လာတဲ့မိကောင်းကင်ပြန်လာတဲ့ကြီးနော်ကရွတ်ခွေမိလောင်တာလေပင်ဆွတ်ပြီးပါဖြစ်တယ်သေးရတယ်ထူထူဆန်းဆန်းကြီးမမြင်အောင်လားထူထူဆန်းဆန်းဆိုတာဒီလိုပြခင်ဗျားတို့လည်းနားလည်လိမ့်မယ်ကြီးဆိုတာအမတန်လှင်တာဟုတ်ကဲ့လားဖြတ်ခနဲ့အရေးမြင်ရင်တောင်တခါလည်းဖြတ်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 ဆိုဦးဇင်းတို့ကတခါတလေကြာစဘာကောင်းမှတော့မတက်ဘူးပါဘူးကိုယ်လက်နဲ့တို့တော့ကြီးတွေလှင်နေဆိုတာသိထားတော့တခါလည်းလက်ကလေးနဲ့သူပြန်လာတဲ့အချိန်ဒီလိုလေးလှုပ်လိုက်တယ်ဆိုရင်ကိုကြီးရဖြတ်ဆိုလမ်းကြောင်းပြောင်းသွားတာသိလှင်တာအဲ့ဒီလင်းတဲ့ကြီးကိုဗာဆွတ်ပြီးသေးတယ်။မိခွင်းဆွတ်ပြီးသေးရ။ယဟန်တော်များအလိုထူးဆန်းလိုက်တာ။တော်တော်အာကုသူများတဲ့ကြီး။ဘာလဲဘာလဲ။တိရစ္ဆာန်ဖြစ်နေတာကကုသူကြောင့်လားအာကုသူကြောင့်။အဲ့ဒီအာကုသူတဲကမှအခုကောင်းကင်ပြန်နေရင်ဘာဖြစ်ရလဲ။မိခွင်းလေပင်စွတ်ပြီးသိရတယ်ရှင်းလားဒါဖြင့်ဒီဖြည့်ရဆမ်းမဆမ်းအေးအမတန်ဆန်းကျယ်တယ်ဟေးတို့မှတ်ထားဒီကြီးကြီးရဲ့ကံကြမ္မာတို့ဖျားဖူးသွားရင်မြတ်စွာဘုရားတော်ဒီအကြောင်းသိမှာပဲတို့ဖျားစီရောက်ရင်မေးရအောင်ဟေးဟုတ်ကလားဒါတစ်ဖွဲ့ဘုရားဖူးဖွဲ့ပထမတစ်ဖွဲ့တွေ့လိုက်ဒုတိယတစ်ဖွဲ့ဒီလိုပဲမြတ်စွာဘုရားဖူးဖို့သူတို့ကကြတော့သမုဒ္ဒရာဟိုဘက်ကန်းကနေဒီဘက်ကန်းကိုလာတင်မောကြီးစီးပြီးလာကြတယ်မြတ်စွာဘုရားဖူးဖို့ဆိုပြီးတော့ယဟန်တော်တစ်ဖွဲ့တင်မောနဲ့လာကြတော့လမ်းမှာလေလဲမတိုက်မိုးလဲမရွာမုန်တိုင်းလဲမရှိရာသီဥတုလည်းနေတာပြီးတော့လှိုင်းလေလဲငြိမ်သက်နေတဲ့အထက်မှာတင်မောကြီးကရပ်သွားမလုတော့ဘူးအဲ့တော့အဲ့ဒီခေတ်ကဆိုတော့ရွက်တိုက်ချင်းနဲ့เนาะလေလော်ချင်းပေါ့လေထိုးသားတွေဘလောက်ဖဲစူးစားပြီးလော်လော်တင်းဘောကမရွေ့တော့ဘူးမရွေ့တော့သူတို့ထုံးစံအတိုင်း
ဒီလေပေါ်မှာနော်အာဟုသူများတဲ့လူတယောက်တော့ပါနေပြီဆိုပြီးတော့ထုံးစံအတိုင်းသမုဒ္ဒရာထဲမှာဒီလိုဖြစ်ရင်လုတ်တဲ့ထုံးစံရှိတယ်ဘာလို့ကြလဲဆိုတော့မဲခွဲဘာလို့လဲမဲနိုင်ကြတယ်ဒီထဲမှာနော်အာဟုသူများတဲ့လူတယောက်ပါပြီအဲ့တော့မဲနိုင်ဆိုတော့မဲနိုင်လိုက်တာနောက်ဆုံးဘသူကြလဲဆိုတော့လှေသကြီးကတော်ကြဘသူကြလဲလှေသကြီးကတော်ကလည်းငငယ်ရွယ်ရွယ်လှေသကြီးကလှေသကြီးဆိုတာလည်းမရပေါ်ရင်ပေါ်မှာပေါ့လीနော်ဒီတစ်ခေါက်ပါလာတဲ့လှေသကြီးကတော်က16နှစ်နော်18နှစ်အရွယ်ကောင်းလေးပထမအရွယ်ပဲရှိသေးတယ်ဟုတ်ပြီလားအဲ့တော့အရွယ်ကောင်း16 18 20အတွင်းအမ်ပတန်ချောမောလာပါတဲ့တငယ်မကြနေတော့လေသကြီးကတော်လဲဖြစ်နေပြန်တော့เนาะအင်းမဟုတ်သေးပါဘူးကွာမင်းတို့ဟာပြန်လို့ပြန်လို့ဟုတ်ကဲ့လိုက်လူကြီးသားသမီးဆိုရင်အပြစ်ကလွတ်စီဘူးကွာလောကဓမ္မရာမရှိဘူးလားအေးလူကြီးသားသမီးမှားတော့ sorry ဘောဘွားတီးပြန်စเนาะမဲပြန်နိုင်ဒုတိယချိန်အာလုံးမဲနိုင်ဘယ်သူကြအဲ့ဒီလေသကြီးကတော့ပဲကြာမဟုတ်သေးဘူးပြန်လို့ပြန်လို့မဲတွေဘာတွေပြန်ခေါက်သေးချပြန်လိမ့်မင်းတို့ကွာသေးချလို့ကြာသမှာခဲ့တယ်ပြန်နိုင်ဘယ်သူကြာသူ့ပဲပုံကြာဆိုတော့လေသကြီးဘယ်လိုလုပ်မလဲဘာမှတတ်နိုင်ခီးဆက်ချင်ရင်သူ့ကိုချခဲ့ရအောင်သူမပါမှဖြစ်မှာဆိုတော့ကဲမတတ်နိုင်ဘူးကွာချလိုက်ကြောင်းဆိုတော့ငငယ်ရွယ်ရွယ်နဲ့သမုဒ္ဒရာတဲ့ဒီတိုင်းချထားခဲ့သိမှာဘူးဗျအဲ့တော့မသိကျင်သေးတော့ယုံဟာကံဟာနဲ့ဆိုတော့လေသကြီးကငါမကြည့်ရဘူးကွာတဲ့မင်းတို့ကောင်းတယ်အဲ့တော့မကြည့်ရဘူးသာပြောတာယောက်ျားတွေနော်မိန်းမတွေယောက်ျားတွေကိုယုံကျင်နဲ့ယုံကြပါเองงาเซ็นท่าได้ซ้วยโจ้เนี่ยนกกลิ้งก็ผุไหลกว่ายีได้จะละกาผิดกูตบบาล่ะอุวสากองนี่ชุบได้โหชั่วๆอุวสานวนมาล่ะนี่โหพี่รอยีบอปอลอปอลอเนี่ยงาไม่จี้เยผู้กว่าเลยเลเบ้นเต้อู้ซ้วยพี่ก็ฉายไม่จี้เยลูกตบบาล่ะเอ็งนี่โยงกินแล้วยงจ้าบ่နော်အသက်လောက်ချစ်တာပဲအသက်ထက်ချစ်တာပဲဘာပြောညာပြောနဲ့နောက်ကြတော့လေအဲသဲအိုးဆွဲပြီးချခဲ့မှာမဟုတ်သဘောပါလားငါပါလိုက်သေးမယ်ဆိုတော့ကောင်တော့ဟွန်းထားလိုက်ပါတော့သူ့အာဟုနဲ့သူ့ကိုနော်အဲ့ဒါနဲ့အားလုံးလေထိုးသားတွေကတခါတည်းစီမံဝတ်ကောင်းစားလာတွေအကုန်ချော့နော်ဆင်ထားတဲ့ဆွဲကြိုးနကအကုန်ပြုတ်ပြီးရင်နွမ်းမာတဲ့အဝတ်တွေဝတ်ပြီးလေပင်ကျူးတဲဖို့ချပြီးပလုံဆိုလည်းချလိုက်ရောလေးရရှော့ကနဲ့ထွက်သွားဟိုကငမန်းနေတော့အောက်ကငားတွေလိတ်တွေတခါဝိုင်းပြီးတမလိုက်တယ်ကုန်ယဟန်နေရတန်ဝေကရတယ်ပုထုဇဉ်နေရတော့ကျွတ်ကျွတ်ကျွတ်ဘာညာပေါ့ယဟန်နေရအိုးကံကြမာတွေကြောက်စရာကောင်းလိုက်တာဝတ်ကျွေးဗါတဲ့กิเลสวะရှိရင်กามวะလုတ်တယ်กามวะလုတ်တော့เอวิปากวะกองဆိုအခုခင်ဗျားတို့ရထားတာวิปากวะกองကြီးเนาะဒီวะกองကြီးရလာกระเดกะယင်เตချိန်တန်ယင်เตရမှာมวยချိန်တန်ယင်ก้วยချိန်တန်ယင်ဘယ်သူမှရှောင်လွဲလို့เอ้ธรรมทาวะกองကြီးရဲ့ตบาวะตันตยาจောက်เสียกောင်းไล่ตาตันเวกะยะဒီတက္ကမရဲ့ကံကိုတော့ဘသူသိမှာလဲမြတ်စွာဘုရားတော့သိမှာဟေးတဲ့တို့တော့မသိဘူးဘုရားဖူးရင်တို့အကြောင်းတစ်ခုတော့ရပြီမြတ်စွာဘုရားထံရောက်မှတို့မေးကြရအောင်ဘုရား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 တန်ဝေကယူကြတယ်ယဟန်တော်ရှင်းတယ်နော်အဲ့တော့ဘယ်နှဖွဲ့ရှိသွားပြီပထမတစ်ဖွဲ့ကဘာတွေ့ကောင်းခင်ပြန်နေတဲ့ကြီးနော်ဘလို့သေးတော့เอ้ออกกะเมียเปียนบองก็หลောင်ปี้ตက်ตัวได้มี
เนาะตะเกร่อตู้เยสาเรอะยะสุเลเล่ไม่ไตบุบดูก็มาบยอกะเนี่ยตินไล่ตาแล้วหมอบุอโลโลดีมีควินี้อ่ะมีเฉิงเนี่ยหับพี่รอมาหมုတ်เด็ดตัวล่ะตูเตยะแม้เฉิงดีเฉิงดีเนี่ยดีกันเนี่ยเตโกเตยะแม้สุดีไดโกบ่ผิดน่ะตีล่ะเออเลเบนจุมีควินสุบพี่รอบ้งสุก้องเกินเปียนเนี่ยจี้อ่ะမြေပြင်ကလာတဲ့မိခွင်းနဲ့မိလောင်ပြီးတော့ဗျဖေရသိရတယ်ထူထူဆန်းဆန်းမြင်လိုက်ဒါမှတ်လာတယ်နောက်တစ်ဖွဲ့ကဘယ်ထဲကလာသမုတ်တရားတဲ့ကနေသင်္ဘောနဲ့လာဟုတ်ကဲ့လားသင်္ဘောနဲ့လာတော့သင်္ဘောကြီးရုတ်တရက်ဗျဖြစ်သွားရက်သွားတယ်ရက်သွားတော့ဒါဒီထဲမှာအမတန်ကန်ဆိုးမိုးမောင်ကြားတဲ့အပြစ်သားတယောက်ပါလာပြီဒါသမုတ်တရားကဒါတောင်းဆိုနေပြီအဲ့တော့သူပါနေရင်ဒီသင်္ဘောဆက်ထွက်လို့မရတော့ဘူးနောက်ဆုံးဒီသင်္ဘောပေါ့ပြက်ပြီးနစ်တံမျိုးတွေဖြစ်တတ်တယ်အဲ့တော့မဖြစ်ချီဘူးဆိုထုံးစံအတိုင်းမဲခွဲမဲချဘူးကြီးကြအေးလေသကြီးကတော့ငယ်ငယ်ရွယ်ရွယ်ပထမအရွယ်အရွယ်ကောင်းလေးသွားပြီးကြတယ်၃ချိန်နိုင်တယ်ပြောင်းသလားမပြောင်းတော့သူ့ပဲလယ်ပင်သဲအိုးဆွဲပြီးတော့မချရဘူးလားချလိုက်တယ်နောက်တစ်ဖွဲ့ဒီတစ်ဖွဲ့ကတော့ယဟန်တော်တွေ9ပါးယဟန်တော်ဘယ်နှပါးဒီအဖွဲ့ကသူကအရေးအတွက်သေးသေးချာချာပါတယ်ယဟန်တော်9ပါးကတခါတည်းမြတ်စွာဘုရားဖူဖို့ဆိုပြီးလာကြတော့သူတို့ကတော့တောင်ပေါ်ကလာပုံရတယ်ဟိမွန်တာတောင်တန်းပေါ်ကလာတော့တောင်ကြီးကရွာတရွာလေးမှာဒီနေ့တာအချိန်ကုန်သွားတော့ညာကြီးသွားလို့အချိန်မတော်ဘူးငါတို့ခဏဝင်အိပ်ရအောင်ဆိုတော့ရွာကြီးမှာတောင်ကြီးကရွာမှာဘုန်းကြီးကြောင်းရှိအဲ့တော့ဘုန်းကြီးကျောင်းဝင်ပြီးယဟန်နေတောင်းပန်နေအရှင်ဘုရားတို့တပည့်တော်တို့ခရီးဆက်ဖို့အမတန်မှခက်ခဲနေလို့ဒီနေ့ညဒီမှာအိပ်ပြရစီအာမပူနဲ့အရှင်ဘုရားတို့တပည့်တော်တို့မှာဒီမှာဆိုရှိတုံးကကျောင်းဆိုတာအခုလို့တင်းတင်းတယ်တယ်ကြီးတွေမဟုတ်ပါဘူးတပားဆန်းနေတော့နေတဲ့အဆောက်အုံလေးတွေဆိုတော့လိုင်ကူကြီးရှိတယ်အကျယ်ကြီးပဲအရှင်ဘုရားသံဃာတွေအများကြီးသတင်းသုံးလို့ရပါတယ်ကြွပါဆိုကြောက်လိုင်ကူကြီးပြအဲ့တော့လိုင်ကူကြီးတဲ့သံဃာတော်ခုနှစ်ပါးအိပ်ဆက်ဖို့ရာအိယာခင်းဘာညာပြည့်ပြည့်စုံစုံပို့ပြီးတော့ရွာသူရွာသားတွေနှုတ်ဆက်ပြီးပြန်ရွာသားတွေအားလုံးလည်းပြန်သွားရောအဲ့ဒီကြောက်ကူကြီးကိုကြောက်တုံးကြီးတုံးကအလွန်ကြီးလာတဲ့အိမ်လောက်ကြီးကြီးတဲ့ကြောက်တုံးကြီးတုံးကအလိုလိုတောင်ပေါ်ကနေလိမ့်လာပြီးအဲ့ဒီကူပေါက်ပိတ်သွားဒုံဒုံဒုံကလေးကျောင်းเนาะအကြီးကျယ်အတန်နေပြုတ်ပြီးတော့ဝုံတိုင်းဆိုပြီးတော့တရွာလုံးအံ့ဩပြီးထွက်ကြည့်ဟာကိုပေါကြီးပြိတ်သွားပြီယဟန်ဘယ်နှပါးရှိလဲကိုထဲမှာ9ပါးရှိတယ်အကြောင်းဖုန်းကြီးကလည်းရွာဖုန်းကြီးကလည်းအကြောင်းကြားရွာသားတွေလာကြလာကြဆိုပြီးတရွာလုံးထွက်လာပြီးတော့ဒီကြောက်တုံးဖယ်ဖို့ကြိုးစားအထက်က9ပါးကလည်းကြိုးစားမလားမကြိုးစားဘူးလားကြိုးစားမှာပေါ့တို့ရုတ်တရက်ကြီးဒီထဲကထွက်လို့မရတော့ဘူးဆိုတော့9ရက်ဘယ်လောက်လဲခொနည်းရဲ့တိုင်တိုင်ဒီကြောက်တုံးကိုနီလန်ပေါင်းစုံနဲ့ကျုံစားတယ်လုံးဝမလုပ်ခொနည်းရဲ့ပြည့်မနဲ့လဲရောက်ကြရောဘသူကမှဘာမှမလုပ်လိုက်ရပဲနဲ့ကြောက်တုံးကြီးကအလိုလိုသူ့ဟာသူလှိမ့်ပြီးပွင့်သွားအထက်က9ပါးမျောမျောပဲကျန်တော့ပြန်တော့မမူကြသေးဘူးဟုတ်ပလားရဲ့ဘယ်နှရက်ငတ်သွားလဲအဲခொနည်းရဲ့အစာငတ်ရေငတ်နော်တို့ဒီမှာကြောက်တုံးကြီးကိုဖယ်ဖို့ကြိုးစားရင်းနဲ့အာရင်ပလာတွေကုန်ပြီးတော့ပက်လက်မျော့မျော့ပဲရှိတော့ရွာသူရွာသားတွေကအဲ့ဒီကရွာကန်ဘုန်းကြီးရောတခါတဲ့စနစ်တကျပြူစုပြီးတော့တခါတဲ့စောင့်ရှောက်လိုက်တော့မှအာရင်ပြေပြိုးလာတော့တို့ကိုတို့တန်ဝေကရအိုးတို့တွေမသိကောင်းမပြောက်ကောင်းနော်တည်ခြင်းတရားဆိုတာအချင်းချက်ရှိလားကြိုတင်မှန်းထားလို့ငါဘယ်အရွယ်ရောက်မှသိမယ်လို့ပြောလို့ဘယ်ချိန်မှသိမယ်လို့ပြောလို့ဘာယောဂာနဲ့သိမယ်လို့ပြောလို့သိနိုင်သလားအေဇေဝကိစ္စမာတ္တံကောစင်ညာမရဏံသူဝေတဲ့လှုပ်သင့်လှုပ်ထိုက်တဲ့အလုတ်ကိုခုပဲပြီးအောင်လို့တဲ့ဘယ်နေ့သိမယ်လို့နေသိမလားညသိမလားဘာသူသိနိုင်လဲဒါဖြစ်ရင်တို့တွေအခုလှုပ်တင်လှုပ်ထိုက်တဲ့အလုပ်ကို
你学也学六年呀嘛啦，苦逼养老嘛。哎，那面说偏不要嘞，嘛高木蛮他们呀，蛮老家呢，高木孤独个，别说养老偏不要，高木孤独个，嘛高木蛮他们呀，老松这切干嘛嘞？谁个皮王他？把嘞把嘞，谁个皮王他说的嘛？这里，给你打我。干嘛我尾巴嘎我不修了第五东巴嘎就落穿帽那一幕一夜嘛你给我表记尾巴嘎我压着给你打我细的给你打我细的干嘛我漏的好的呢干嘛我漏的把压了尾巴嘎我压了尾巴嘎我就压了把漏漏了干嘛我漏漏干嘛我漏撇渣啦？把心你漏了。哎呦，你干嘛我个尾巴个我撇哦漏你啦的，不都污渍他了？诈骗人，都话我就钱呢，输人，把么事要漏？没他，把么事要漏么嘞？漏要漏要喏，钱啊闹着你比没漏，比干你没漏，可咩都漏漏撇撇来的。哎呦，把么事要漏么嘞？给你打么事要漏么？哎呦给你打么是一哈你是也是漏你呀嘛啦这没有漏啊嘛啦啊对嘛无给啊我们离别了离别了离别嗯啊对嘛无给哎呀来看看我杀了多少鸡啦喂喏哎呦你无人说不漏没有漏嗯啊我给你表你的这个呢表演啊对不给把眼表我漏嘛。给你的给你的给我漏来的你屋来扩大呗。行了哎呦哭你屋不漏啊没漏啊。哭你妈我觉得表露压的啦。高跟边的鸡肋把撇的。没关系的地的。鸡肋多的不够哦。鸡肋嘛在屋那边说比较没得要啦。好比到高呢你的路我漏的啦。行了大家好那安达雷克那的某的没事那爸爸的那为为人不为他本路崩路嘛你们高木阿古都刚刚路有冲上我媳妇谢啦大片也哭个面啊而且我觉得拉人提少年嘛啦我们拉给路昂别嘛啦今天的呢哎呦哭个面路我把个我告你压嘛他啦压着我就前来说你告你打不来嗯你看那个一面面子要漏不来漏不来这就要得见咪啊大的那么重要的得内容的漏不来给你打心里的地位把漏嘛干漏嘛给你打我心音干嘛我漏的干嘛我漏音我把干我一样没变变给你打我心音干嘛我漏音我把干我一样尾巴干我压眼强大不啦深夜不啦那边深夜进了强大进了强大进了你干等样落后落啊不落啊干我欧秋车咋不都嘞给你的那边给你的先要落难眼你干表么表进来的啦哎呦阿库面说平安干培养产培养普拉的报告破坏东部干出家的批审的中啊第二次那时候的那边都是破坏东部破坏本的破坏你东北个面说偏要小里面，小到偏个你东北也我觉得有表里面，那我老讲我好里面，哎呦，看没有？我塞钱的啦，我骗钱的，我来了搞了，我别的搞了，我别的搞呢，所以发现，记得的喏，楼还没楼到地那边，好不喏？我看没有？因你的巴拉的路可那么表了，发现没嘞？干娘我的呀！记得的啦，干娘我的呀，人地比着我骗你，记得啦，记得没那骗你啊，少多叫，记得着谁？谁着？喏，别说骗个，哎，干东巴，干娘我的呀，人地东巴我人比着，你我东巴个出庙讲我，第一行东巴也啊最穷啊破破东北东巴么破东北也啊最穷我变来先变比着，第几把将对呀嘞？你这个嘛，把将在我爷爷水看那边水看下的，你
ယဟန်9ပါတောင်ကောင်းထဲမှာဘာကြောင့်ပိတ်ခံရတယ်ဆိုတဲ့အကြောင်းကိုရှင်းပြပြီးတော့ဝတ်ကြွအောင်ဟောလိုက်မယ်ဟုတ်ပလားအဲ့တော့ဝတ်ကြွချင်တဲ့လူတွေမနေ့ဖြန်ညစောစောကြွအောင်ရှင်းတယ်နော်ဒီနေ့တော့ရိုးရိုးလေးပဲတရားသိမ့်တော့မယ်ဆိုတော့ဒုဒ္ဓရီဝတ်ကြွအောင်လုပ်ရမှာကသီလတမာတိပညာသိက္ခာပဏယအဲ့ဒီသိက္ခာ3ရပြည့်စုံဖို့အတွက်ယင်းနီးရမှာကကံရေဉာဏ်ရေဝရိယရေဘယ်နှပါတော့3ပါအဲ့တော့သတိထားဝရိယစိုက်ပညာနဲ့ကြည့်ပြန်ပြောသတိထားဝရိယစိုက်ပညာနဲ့ကြည့်တော့ဘယ်သူကိုဘယ်သူကြည့်မှာကိုကိုကိုကြည့်ဆိုတော့ကိုကိုကိုကြည့်ဆိုတော့ကံကြည့်မလားခန္ဓာကြည့်မလားဟမ်ခန္ဓာကြည့်ရမယ်အဲ့တော့ဒီခန္ဓာကိုကြီးမှာကိလေသာကန့်ညိတယ်ဆိုတာဘယ်မှာကန့်ညိတာတော့ခန္ဓာမှာအခုခင်ဗျားတို့ခန္ဓာဘယ်နှပါဟမ်ဖြေတတ်တာပေါ့သိကျွမ်းတာခင်ဗျားတို့ဒါတွေကခန္ဓာဘယ်နှပါအချင်းချုပ်ရင်ယုတ်တရားနဲ့ဟောအဲ့ဒီယုတ်တရားရောမြဲတာနံတရားရောအဲ့ဒီယုတ်နံကိုပိုင်သလားဒါမှမရလာတဲ့ငွေတော့ခန္ဓာမပိုင်မိမဲ့ငွေမလိုချင်ဘူးလားခိုင်းသွားရောသဘောပါသလားအဲ့တော့ခန္ဓာမပိုင်မှုတော့ခင်ဗျားတို့မသိဘူးလားသိတာပဲခန္ဓာမပိုင်မှုဆိုပေမဲ့ငွေတော့အဲ့ဆိုဝတ်ကပြတ်ပါမလားမပြတ်ပါဘူးဗျာကျင်တ်သလားငါမှမရှိငါဥစ္စာဆိုတာလဲမရှိဘူးအဲ့တော့ရလာတဲ့ငွေရောကိုပိုင်သလားကိုငွေတွေခင်ဗျားတို့သိရင်ယူသွားလို့ရရူးတွေယူသွားလို့ဘွဲ့တစိတ်တွေယူသွားလို့ကိုနောက်ပါမှာပါလေကိုလှုပ်ထားတယ်ကျင်တ်သလားအဲ့တော့အဲ့ဒီတရားတွေကိုညံနဲ့ကြည့်လိုက်ရင်တကယ်ရှိတာခန္ဓာဘယ်နှပါ၅ပါးပဲချိန်ကြည့်ကြည့်ဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ညံကမေဃသစ္စာနဲ့လမ်းပြောင်းလမ်းမှန်သီလသမာဓိပညာသိရင်ကိလေသာလာမလားကိလေသာမရှိရင်နောက်ထပ်ဒီကံတွေအကျိုးပေးပါဦးမလားအဲ့တော့ကံအကျိုးမပေးနိုင်တဲ့နေရာပဲနေရာနိဗ္ဗာန်ဟုတ်ကလားနိဗ္ဗာန်ဆိုတော့သစ္စာဘယ်နှချက်ကိုက်လေးချက်เนาะအဲ့ဒီသစ္စာလေးချက်ကိုပိုင်ညာနဲ့ကိုတိုင်းကိုက်မှတန်တရာဝတ်ကလွတ်မှမို့လို့မိမိလုံနေကြနေ့စဉ်ကံညာဝရိယအရင်နှီး၃ပါးကိုပိုင်ပိုင်နိုင်နိုင်အသုံးချပြီးတော့ဝတ်ကြွကြောင်းကြိုးစားနိုင်ဖို့အထောက်ကြစို့လို့လေးစားစွာနဲ့တိုက်တွန်းရင်းဒီညဒီမြနဲ့နားကြောင်စို့